sorry 봐. 나도 미안해. 민가 봐. 디센트 안 sorry. 라인 와 클릭 와မဖြစ်လို့တော့မီတို့ attendance ကောင်းမဲ့ screen လေးတွေဖွင့်ထားအောင်နော်ဒီရှေ့ပြမီးပြနေတော့ကင်မရာလေးပိတ်ထားမလို့မီရောပြန်တယ်အတန်တော့အတန်တော့လာနော်အတန်တော့လာအတန်မလာရင်တော့ကျမမေးမှာစာမေးမှာအဲ့တော့ဒီချက်ခေါ်တဲ့သူရှိတယ်ဆိုရှိတယ်ထူပေးပါနော်ဒီနေ့က20ရက်8လ2024မှာကျဲစင်နေမျိုးသမီးကျဲစင်နေမျိုးမှန်ပါကျဲစင် you hear me okay thank you ပါအော်မြတ်မေသူအော်မြတ်မေသူအော်သမီးလေး screen မဖွင့်ဘူးလား freezer တွေ့တော့အတန်တော့ reply မလာဘူးအော်မြတ်မေသူကလာတယ်ဒါပေမဲ့အတန်မလာဘူးတန်ခဏပိတ်နေတယ်အော်မြတ်မေသူဘင်း cherry ကိုသမီးလေး cherry ကိုပါတယ်ချက် thank you ပါ IV OP IV ရှိတယ်နောက်တစ်ယောက်သမီးချစ်ပေါ်ပိုစုရှိပါရှင့်ချစ်ပေါ်ပိုစု thank you ပါသမီးအင်ဂျီဖြူမှန်ပါရှင့်အင်ဂျီဖြူအင်ဂျီဖြူအင်ဂျီဖြူနဲ့ငွေကြေးတက်ကအမ် screen လည်းမဖွင့်ဘူးမမတို့ screen ဖွင့်ရအောင်နော်အမ်အင်ဂျီဖြူကတော့အင်ဂျီဖြူရှိတာလားငွေကြေးတက်ရှိတာလားသမီးတို့ပြန်နှနစ်ှယစ်ောလက်ုလံးုံးရရှိှိပပါါလတိမ့်ရယ်ရှှင်င့်ဒီပါအင်ဂျီဖြူရဲ့လွှမ်းထက်ပိုင်းလွှမ်းထက်ပိုင်းသားလေးလွှမ်းထက်ပိုင်းလွှမ်းထက်ပိုင်းတွေ့သေးပါလားအရင်နေ့ကတော့လွှမ်းထက်ပိုင်းတွေ့ပါရဲ့အဲ့ဘတလော့ို့ချက်သားပါဒံပလီချက်သမီပြေားပအါမေတို့ဒါအကောြင်အမောြင်တ်လမို့ေလဲသချူက်ကโอเคโอเคอ๋อซอซอดิเชอเทนเนสขอท้าเลยอ้อมแม่เมย์ดูย่าเลยเอ็งจีบิวที่ปีตัวบีนวดแทบไปไม่ด้วยเด้บูตาจอตุยะจอตุยะรอด้วยเด้จอตุยะเว้ยตาลีย่จาอตุยยะาด้วยเด้ตาลีThank you อ่ะลิ้นเซนายลิ้นเซนายแล้วไม่ด้วยเด้บ้าล่ะ present present ชิลิ้นเซนายด้วยบี present thank you อ่ะตามินสวัสดี present present thank you อ่ะตาลีมินอ๋อเม็ดพ้งติเม็ดพ้งติก็ชิบาชิ thank you อ่ะนั้นเลยเปียวตะมีเลยนั้นเลยเปียว thank you อ่ะငွေကြေးတက်ကသမီးစစအင်ဂျီဗျူနဲ့ငွေကြေးတက်ကစပရင်ဖွင့်เนาะသမီးတို့တကြနေဟိုမဖြစ်နောက်တစ်ယောက်ကညီအောင်ဆိုတားရှိလပေါညတီယ်အောင်ဆိုရှိရပြ thank you thank you เนาะပိုင်မင်းခန့်ပိုင်မင်းခန့်တွေ့တယ်ပိုင်မင်းခန့် screen လဲမဖွင့်ဘူးငါတာပိုင်မင်းခန့်ဘယ်လိုဖြစ်လဲတားရေပိုင်မင်းခန့်ဒါ you hear me ဒါရှိရဲ့ရှင်တိုင်းချက်နေတယ်မီးပြက်နေလို့ကင်မရာပိတ်နေတရှိတယ် thank you ပါโอเคနောက်တစ်ခုอ่ะไซฟงลินแต่นอกเดียวไซฟงลินแต่ใช่ไหมเจ๊โอเค thank you อ่ะอ๋อ so precious precious so precious เว้ย temperatures ก็จังฉทันัก็ดถอดได้นะดีนี่ so precious ไม่ด้วยเจ็ดตัวจังทัดตัวอีโอ้ถอดตัวล่ะกอ๋อโอ้โอเคสวนลียองสวนลียองสวนลียองไม่ด้วยเดี๋ยวเนาะอ๋อตมีตอราคาสวนเสร็จสิสวนเสร็จสิตาลีสวนเสร็จสิဟုတ်ရှိပါတယ်တခြားสวนเสร็จสิတွေ့ပြီนะคะสวนเสร็จสิแล้วชีวีสุเนี่ยนอกเดียวกะตมีตอราตอราตอราใครตอราไม่ด้วยใช่ตอราด้วยพี่ตอรายูเฮียมี yes sir thank you บ้าตติฮาตูเก็บไปติฮสาิเจเอ thank you บ้าต้นตีรีสันตมีเลต้นตีรีสันต้นตีชริีบเการเชต้นตีรีเกรสโอบี
နောက်ကစောစန္ဒသိမ့်သမီးလေးစောစန္ဒသိမ့်စောစန္ဒဒီပြန်ပြီ chair okay thank you ပါ line နေရာလဲအဲ့တော့ဒီ chair ကသောသမီးတို့ကိုဒီနေ့ကို laboratory apparatus ပြန်လုပ်ပါအောင်laboratory apparatus တွေ down ထားပြီးပြီလားကဲကြည့်ပါအောင်လုပ်ကြပါအောင် down ထားပြီးပြီလားโรเตทลงไปอ่ะတော်စင်ဆိုရင်အမှန် rotate လုပ်ချင်ဒါလေးကိုဒီပုံ rotate ရပ်ပါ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 ဒီလိုတယ်နောက်တစ်ချက်โอเค thank you ညဖုံးသိက်ကညဖုံးသိက်ဘာပြောချင်လဲသားလေးဘာမှမဟုတ်ချင်โอเคဒီအရလေးကိုခဏကြည့်မယ်เนาะဒီနေ့ဒါလေးကိုနောက်တစ်ခါကြာရင်နောက်စာမွေးပွဲမှာแก screen လေးတွေလည်းဖွင့်ထားအောင်เนาะနောက်တစ်ခါမှာစာမွေးမှာဒါကမေးမှာဖြစ်တဲ့အတွက်ကြောင့်ဒါတောက်သမီးတို့ဒါလေးကိုတည်ထားရမယ်အဲ့တော့ laboratory apparatus ပတ်သက်ပြီးတော့ teacher ကတောက်သမီးတို့ကိုဒါ share ပေးပြီးွားပြီပေါ့နော် share ပေးပြီးသွားတဲ့အခါမှာ apparatus ပေါင်းတာနော် APPARADUS apparatus ဒါပေမဲ့တခြားသူတွေက lab laboratory ကိုအတိုခေါ်ရင် lab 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 equipment လို့ပြောလိမ့်မယ် EQUIBMBN equipment လို့ပြောခဲ့တယ်ဆိုလို့ရှိရင် equipment လို့ပြောရင်လည်းတောက်သမီးတို့ကသိရမယ် laboratory apparatus ဆာမမို့ရင် lab equipment ဆိုတာဒါကဒီထဲမှာပြောပြီးသွားပြီပေါ့เนาะအတူတူပဲ lab equipment lab apparatus ဆိုတာအတူတူပဲအဲ့တော့ test tube နဲ့ဒီမှာတောက်သမီးတို့သိတယ်เนาะ test tube တောက်သမီးတို့က lab แท้ကိုမဝင်ရဘူး laboratory ထဲမရောက်ဘူးဆိုတဲ့အခါမှာဒါလေးတွေကိုပြန်ကြည့်ထားပါ test tube เนาะ test စမ်းသပ်တဲ့အခါမှာသုံးတဲ့ tube လေးတွေပေါ့เนาะ test tube နဲ့ boiling cube เนี่ยမတူပါဘူးသူများတွေကမေးမယ်test tube နဲ့ boiling cube ကတူလားပေါ့တောက်သမီးတို့ကအတန်းကြီးလာတဲ့အခါမှာ lab แท้ကို laboratory แท้ကိုဝင်ရတဲ့အခါမှာတောက်သမီးတို့ဆရာဆရာမတွေကတော့၎င်းတယောက်ယောက်ကနေပြီးတော့ကဲ boiling cube လေးသွားယူပေးပါလို့ပြောရင်တောက်သမီးတို့က test tube နဲ့ boiling cube နှစ်ခုထားထားရင်ဘယ်ဟာ boiling cube ဘယ်ဟာ test tube လဲဆိုခွဲတတ်ရမယ် test tube ဒီ small one ဖြစ်တယ် boiling cube ဒီ the big one ရှိတယ်ဒီချက်တန်ကောင်းကောင်းကြားလား screen share ထားတာရောတွေ့လားဟုတ်တယ်ဟဟုုတ်တ်ပါတယ်ဗျတွာေ့ဒေချာလေးမှတ်ထားမယ်အဲ့တော့ test tube နဲ့ boiling tube apparatus တွေကိုဒီချက်ကစာမေးပွဲမှာ5ခု6ခုထည့်မေးတယ်အဲ့တစ်ခုကိုတစ်ခုသားသမီးတို့ကသူ့ရဲ့အဖြေမှန်ရေးလိုက်တာနဲ့အမှတ်တမှတ်ကရမယ် spelling မှားဝါတာနဲ့သားသမီးတို့ကအမှတ်မရတော့ဘူးအမှတ်5အမှတ်6အမှတ်အလကားရမယ့်အမှတ်မျိုးကိုဒါလေးတွေကိုဒေချာလေ့လာထားပါအဲ့တော့ test 2နဲ့ boiling 2ကမတူပါဘူး test 2က small one ဖြစ်တယ် boiling 2က the big one ကြီးတဲ့ဥစ္စာပေါ့နောက်တစ်ခုက funnel funnel ဆိုတာကกระโดดခေါ်တာเนาะกระโดดဆိုတာကဗမာလူသားသမီးတို့သိမယ်เนาะစီတွေပါတွေပုံးနဲ့ကနေပြီးတော့ပုံးနဲ့ကနေပလင်းနဲ့ကိုထည့်ခြင်းနဲ့ဆိုရင်กระโดดလေးနဲ့ you know กระโดดလေးနဲ့ခံထည့်ရတယ်အဲ့တော့ car တဲ့ကိုစီထည့်မယ် cycle တဲ့ကိုစီထည့်မယ်ဆိုရင်
ပလင်းနေရနေပြီးတော့စိုက်အိုအာနေရကိုกระดော့လေးနဲ့မဖိတ်မစင်အောင်လို့ထည့်တာกระดော့အဲ့ဒါကို funnel လို့ခေါ်တယ် F U N N E L funnel N ကနှလုံးเนาะ funnel ကဘယ်နှလုံးလဲ N ဘယ်နှလုံးလဲကဲပေါင်းကြည့်ပါဦး A few F and U a N N few and E an E.L. funnel ဟုတ်ပါတယ်တော့မှန်ပါတယ် F U N N E L အဲ့ဒီ funnel ရဲ့အရှိမတချို့တွေက filter F I L D E R ရေးထားလိုက်ပါ filter ဆိုစစ်တာ filter funnel လို့ပြောရင်လည်းတူတူပါပဲ filter F I L D E R filter funnel ပေါ့နော် filter funnel လို့ပြောရင်လည်းတူတူပဲ funnel လို့ပြောရင်လည်းတူတူပဲအဲ့ funnel ကဒီအပေါ်ကနေထည့်ရင်အောက်ကိုဒိုးယိုပေါ့ဆင်းသွားတယ်ဒါပေမဲ့အဲ့ funnel ထဲမှာတချို့ကစစ်ချင်တယ်ဆိုရင် filter paper လေးကို filter paper နော် filter paper ဆိုတာရေစစ်တဲ့စကူပေါ့အဲ့တော့ရေတွေကိုစစ်လိုက်လို့ရှိရင်အဲ့မှာပါဝင်နေတဲ့မပျော်သွားတဲ့ပစ္စည်းတွေက filter paper ပေါ်မှာဒီ funnel ပေါ်မှာ filter paper လေးကိုခောက်ပြီးတော့ချိုးပြီးတော့ထည့်ထားလိုက်တယ်အဲ့ဘောကနေပြီးတော့တချို့စစ်ချင်တဲ့အရေကိုစစ်ယူလိုက်တဲ့အခါမှာအောက်ကိုကျသွားတဲ့အရေကို filtrate စစ်ရေလို့ခေါ်ပြီးတော့အပေါ်မှာချန်ခဲ့တဲ့ဟာကဒါတချို့တော့မပျော်ဝင်တဲ့ and dissolve မပျော်ဝင်တဲ့ပစ္စည်းတွေကျန်ခဲ့ပါတယ်ဒါ filter funnel filter funnel ရဲ့အပေါ်မှာ filter paper လေးတွေသုံးပါတယ်အဲ့တော့ဒီဘက်မှာနောက်တစ်ခုအဝကျဲတဲ့ container ကဲကြည့်အဝကျဲတဲ့ container ကိုဘာလို့ခေါ်ပါသလဲพีကဲกาပြောကြพีกาพีกพีากาဘီကာဘီကာကိုတချေကရာနိုင်တို့ဘာလို့မှမေးပါတယ်သူတို့တွေကပေါင်းတယ် B A K E R တဲ့ B A K E R လို့ပေါင်းရင်မှားပါတယ်เนาะ B ဆိုတဲ့အတန်ထွက်တယ် B E ဘီကာ B E A K E R ပါသူတို့က B A K E R လို့ပေါင်းရင်မှားပါတယ်အဲ့တော့အဝကျဲတဲ့ container ထည့်စရာခွက်ကိုဘီကာလို့ခေါ်ပြီးတော့ဒီဘီကာထဲမှာဘီကာရပြီเนาะဘီကာထဲမှာ marking လေးတွေပါတယ် marking you know marking ဆိုအမှတ်လေးတွေ marking အမှတ်ကလေးတွေပါတဲ့ဥစ္စာကို teacher တို့က graduated ဘီကာတဲ့ရိုးရိုးဘီကာမဟုတ်ဘူးเนาะ तू က graduated ဘီကာဖြစ်သွားပြီ graduated ဘီကာတော့သူမျိုးသိတယ်เนาะ graduated သူများရပြော graduated ဆိုတာဘွဲရတကယ်တော့ तू မှာအမှတ်လေးတွေပါတယ် teacher တို့ပြထားတဲ့ဘီကာတော့သူမျိုးတို့တွေးပြီเนาะဒီဘီကာရဲ့ဘီကာထဲမှာအနည်းဆုံးတိုင်းနိုင်တဲ့အမောက်ကဲပြောပြပါဦးတီချဲကိုအ ਨੇ ဆုံးတိုင်းနိုင်တဲ့ဒီပီက graduate ဘီကာလေးသုံးပြီးတော့တီချဲကဘလောက်ကိုအ ਨੇ ဆုံးတိုင်းလို့ရမလဲကဲပြောပြပါဦး25 milliliter 25 good job မှန်နေဒီမှာ marking လေးရှိတယ်25 milliliter ပါတကယ်တော့အမှတ်လေးတမှတ်က25နောက်25ထပ်ပေါင်းရင်50နောက်တစ်ခု85 100 125 150 185 200 225 250ခွက်အပြည့်ထည့်မယ်ဆိုရင်တဲ့ဒီနေရာလေးမကင်ရအောင်ထည့်မယ်ဆိုရင်250မီလီလီတာဆက်ပါတယ်တဲ့အရေကိုပြောတာเนาะတီချယ်တို့တိုင်းမယ်ဆိုရင်အရေတိုင်းမယ်ဆိုရင်ဒီဘီကာနဲ့မောက်ကီမပါတဲ့ဘီကာနဲ့ကြတော့အကျမ်းမဲ့တိုင်းလို့ရတယ်မှန်းပြီးတော့ပေါ့နော်မှန်းပြီးတော့အတိအကျမရဘူး graduated ဘီကာနဲ့ကြတော့ကိုလိုချင်တာကဲ25မေသုံးပါလားမေမီလီလီတာကိုမေလို့ခေါ်တယ်နော်မီလီလီတာသုံးပါလား50မေသုံးပါလားအဲ့ဒီကိုအဲ့တော့အဝကျဲတာကိုဘီကာလို့ခေါ်ပြီးတော့နောက်တစ်ခုကအဝကျင်းတာဒီလေဒီဟာလေးကိုဒီရှေမျောမျောလေးကို neck လို့ခေါ်ပါတယ်တောက်သူမျိုးဒီချယ်တို့မှာ neck ရှိတယ် neck neck ဆိုတာလည်းပြီး narrow neck narrow ဆိုတာရှေမျောမျောလေးရှေမျောမျောလေးရှိတဲ့ narrow neck ကို flux conical flux ဆိုခေါ်ပါတယ်မှတ်ထားမယ် conical flux conical flux ဆိုခေါ်ပါတယ် conical flux ဆိုနောက်တစ်မျိုးဘာလို့ခေါ်သေးလဲဘလူးသိလဲနောက်တစ်မျိုးခေါ်တဲ့ဥစ္စာဘလူးသိလဲကဲဘလူးသိလဲပြောပါဦး conical flux ဆိုနောက်တစ်မျိုးဘလို့ခေါ်သေးလဲဘလူးသိလဲသားတို့သမီးတို့တွေကကဲမှတ်ထားမယ် Ellen Mia flux ဆိုခေါ်တယ် E R မှတ်ထားမယ်နော် E R L E N E R L E N Ellen E R L E N Ellen Mia M E Y ya Ellen Mia flux ဆိုလည်းခေါ်တယ်ဒါပေမဲ့အဲ့ဒါပေါင်းတာကတချို့ပေါင်းတတ်တဲ့သူကတော့ spelling မှန်ရင်အမှတ်ရပါတယ်တချို့ပေါင်းတာမှားသွားရင်တောက်သမီးတို့အမှတ်တမှန်မရပါဘူးတကယ်တော့ DPC ကို flux ဆိုခေါ်ပါတယ် DPC ကို conical flux LLT flux ဆိုရင်တော့ဒီချက်အမှတ်ပေးလို့ရပါတယ် conical flux အဲ့ဒီမှာ spelling မှားသွားရင်တာသမီးတို့ကအဖြေမဟိုအမှတ်မရဘူးဖြစ်သွားလိမ့်မယ်ကဲနောက်တစ်ခု
แกไอ้นี่ดีอปอตะดั้นพี่ตั้วบิอปอตะดั้นพี่ตั้วออกตะดั้นเบี้ยซะเลยแกเปล่าจ๋าบ่าวกะลุบบ่าวเดี๋ยว reply นี่ไปจ๋าบ่าวแกลุบบ่าวแกบายเน้งเนี่ยไปยามาล่ะแกพี่นอกตะคู่ดีตะดั้นพี่ตั้วนอกตะดั้นอ่ะบาเนี่ยซะเลย measuring selena แก measuring selena you know measure what measure Grinder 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 มาเด้กูก็ cylinder cylinder selena ตารถมีโดงงงๆตรงงาตีนยาเด้ cycle cycle so wildly over over shape cycle over rectangle triangle cylinder အဲ့တော့ cylindrical shape cylindrical cylinder ဆိုတာကတကယ်ငယ်ငယ်တော့တောက်သမီးတို့ငယ်ငယ်တော့သင်ခဲ့ရတယ်ဒုလုံးရှေပုံနဲ့ဒီလုံးရှေဆိုတာဒီလိုရှေမျောမျောလေးအဲ့ဒီရှေမျောမျောလေးကို cylinder လို့ခေါ်ပြီးတော့အဲ့ cylinder မှာ marking လေးတွေပါတယ်ကဲ marking လေးတွေပါတယ်တောက်သမီးတို့တွေ့ပြီနော် marking လေးတွေနဲ့တိုင်းလို့ရတယ်တကယ်ကဒီ cylinder ကိုသုံးပြီးတော့10မေထည့်လို့ရတယ်20မေထည့်လို့ရတယ် and then 30မေထည့်လို့ရတယ်10မေနဲ့နောက်အလယ်မှတ်က50မေအဲ့လိုမျိုးကိုချိုက်တဲ့ဟာကိုကိုလိုချင်တဲ့ပမာဏ acid ကိုပဲတိုင်းမလား alkali ကိုပဲတိုင်းမလားရေကိုပဲတိုင်းမလားဒီပစ္စည်းက liquid ဖြစ်တဲ့ပစ္စည်းတိုင်းကိုဒီ measuring cylinder နဲ့တိုင်းလို့ရပါတယ်တဲ့ဒီထိနားလည်မလားအောင်နားလည်ပါကဲပြောကြပါနားလည်အဲ့ပတော့ါ measuring cylinder ဒီရောက်သွားပြီ cylinder ဆိုတာကငငယ်တော့ကလည်းသင်ထားတယ်ဒူးလုံးရှေရှေမျောမျောလေးရှိတဲ့ဥစ္စာကို cylinder လို့ခေါ်တယ်ဒါသိသွားပြီ and then နောက်တစ်ခုဒါဘာဒါဘာလို့ဘလို့အတန်ထွက်လဲတောက်သမီးတို့ဒါဘလို့တန်ထွက်လဲပြောပါဦး Burette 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 ရောမှန်တယ် Burette လို့အတန်ထွက်ပါတယ် BURE double T TTE အဲ့တော့တောက်သမီးတို့ Burette လို့အတန်ထွက်တယ် Burette Burette ဟုတ်အဲ့တော့ burette လို့အတန်ထွက်တာကိုတောက်သမီးတို့ကိုတီချာရန်တိုင်းမှာမေးထားတော့သူတို့ကဘယ်လိုပေါင်းလိုက်လဲကျမရဲ့ student တွေက BURRETE တဲ့ကဲကြည့်ပါဦးဒါပေမဲ့ R ထည့်ပြီးတော့ T မှာတစ်လုံးပဲထည့်တယ်တီချာမှတ်ပါ BURETTTE burette ပါကဲ burette ထဲမှာဘာထည့်မလဲဘယ်လိုသိလဲတီချာတို့ကတောက်သမီးတို့ကို acido agli ro ပေးထားတယ် bure ထဲမှာဘာထည့်မလဲဘလူတိလဲကဲမှတ်ပါဘလူတိလဲကဲဘလူတိလဲဆွမ်းဆက်တင်တိလားသားလေး reply ပြန်ကဲတိလား Hello, John. bure ထဲမှာကဲနှစ်ခုပဲပြောမယူရေးခိုင်းလိုက်မယ် acid နဲ့ agli ရှိတယ်ဒီချက်မှာ acid နဲ့ alkali တောင်းသမီးတို့သိတယ်နော် acid acid သိတယ် alkali သိတယ်အဲ့တော့ burette ထဲဘာထည့်ရင်ကောင်းမလဲကဲလောက်ကြပါအောင်ကဲဘလူးပြင်မလဲကဲဘလူးပြင်မလဲပြောကြပါအောင်မှတ်ထားပါ acid burette ထဲကိုအများနဲ့ acid ထည့်ပါမယ်မှတ်ထားမယ်တောင်းသမီးတို့ burette ထဲကိုဘာထည့်မလဲ acid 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 burette ထဲကိုအမြဲတမ်း acid ထည့်ပါမယ်မှတ်ထားမယ်နော် burette ထဲကိုအမြဲတမ်း acid ထည့်ပါမယ်အဲ့တော့တောက်သမီးတို့ရဲ့တိချေကသင်ခဲ့တယ် properties you know properties you know properties what properties okay you know properties property yes good job ဂုံတက်တီပါ properties ဘယ်နှမျိုးရှိလဲကဲပြောပါဦးနှမျိုးရှိချေမနဲ့ good job physical property နဲ့ chemical property ရှိတယ်အဲ့တော့ acid ရဲ့ physical property ကဘာတွေလဲ acid ကိုကြီးလိုက်တာ ਨੇ acid က sour you know sour ဟဲ့ခြင်နဲ့ရတာရှိတယ် sharp acid ရှိရပြီ sharp ဆူးရှာတယ် tangy taste ဟဲ့ tangy taste ဆိုတာခြင်နဲ့ရတာရှိတယ်ကဲတောက်သမီးတို့ကသိပြီးွားပြီအဲ့တော့ဒါမှမဟုတ်ရင် metal တခုတောက်သမီးတို့အသိနဲ့ metal နဲ့ non metal metal ရဲ့ physical property metal က shiny ဖြစ်တယ် hard ဖြစ်တယ် strong ဖြစ်တယ်အဲ့ဒါသူ့ရဲ့ physical property ရမလားရပါတယ်ရပါတယ်ကဲပြောကြပါဦးဟုတ်ရပါရှင်ဒီချက်ပြောတာကြားလား
အဲ့တော့နောက်တစ်ခုเကนိုี่ยပြောไลน์ที่ได้สิเอ line ထည့်နေတယ် sorry အဲ့တော့ဒီချက်ပြန်ပြောပြမယ် physical property နဲ့ chemical property ရှိတယ် physical property ဆိုတာကသောက်သမီးတို့ရဲ့ရုပ်ကုန်သတ္တိကြီးလိုက်တာနဲ့သိတယ်အဲ့တော့ metal ဆိုရင် shiny ဖြစ်တယ်သူက strong ဖြစ်တယ် hard ဖြစ်တယ်အဲ nametal nametal ဆိုရင်သောက်သမီးတို့သိတယ် dull dull ဖြစ်တယ် dull ဆိုတာအယောင်မိန်နဲ့နောက်တစ်ခုသူတို့က brittle brittle ဆိုတာကျွတ်ဆက်တယ် plastic တို့ဘာလို့ဆို plastic ပစ္စည်းတွေဘာတွေဆိုရင် metal strong မဖြစ်ဘူးပေါ့ကျွတ်ဆက်တယ်အဲ့ဒါမျိုးကိုပြောလို့ရပါတယ်အဲ့တော့ acid ရဲ့ property ဆိုရင် acid က pH က less than 7ဖြစ်တယ် alkali ဆိုရင် greater than 7ဖြစ်တယ် acid က sour taste sour ဆို SOU က sour ဆိုချင်တဲ့ရတာရှိတယ်အဲ့ alkali ကကြတော့ alkali ဘာရတာရှိလဲကဲပြောပါဦးဒီချက်ကိုတစ်ခုလောက်ပြော alkali ဘာရတာရှိလဲဘယ်လိုသိလဲခါရဲရတာအဲ့ခါတယ်နောက်တစ်မျိုးပြောပါဦးကဲခါတယ်ခါတာရယ်မလုပ်ခင်မှာသောက်သမီးတို့ဖန်တဲ့အရာသာရှိတယ်ဖန်တဲ့ astringent astringent ဆိုဖန်ဖန်တဲ့ဒါမှမဟုတ်နောက်တစ်မျိုး tart တရားတိ tart ဆိုဖန်တဲ့အရာသာရှိတယ် astringent ဆိုလည်းဖန်တဲ့အရာသာရှိတယ် acid ကဖန်တယ်ခါတယ်ဒါသောက်သမီးတို့သိပြီးွားပြီ acid ကဖန်တယ်ခါတယ်အဲ့တော့ acid မှာအဲ sorry alkali ကဖန်တယ်ခါတယ် acid က sour ဖြစ်တယ်အဲ့တော့ဒီ butyl ထဲမှာ acid ထည့်မယ်ဆိုရင်အက်ကလီကိုကဲအက်ကလီပဲတဲ့ထဲမလဲကဲပြောပါအောင်ကဲလောက်ပါအောင်လောက်ပါအောင်ဘိုင်နေနဲ့တော့မခေါ်တော့ပါအောင်ကဲလောက်ကြပါအောင်စကရီးနေလဲပိတ်ထားတာကဲဘလူဘလူသိလဲအက်ဆစ်ကိုဗျူရက်တဲ့ထဲရင်အက်ကလီကိုပဲတဲ့ထဲရမလဲကဲလောက်ကြပါအောင်ကဲထဲကျခွက်ကဘီဂါနဲ့ကဲနှစ်မျိုးပြောမယ်ဘီဂါနဲ့ကော်နီကယ်ဖလက်ရှိတယ်ဘယ်တဲ့ထဲကြမလဲလောက်ကြပါဦးကဲဘယ်တဲ့ထဲမလဲအက်စစ်ကိုတော့တီချယ်တို့ကဘျူရက်ထဲထည့်ပြီးွားပြီနောက်အဲဂလီကိုဘီဂါထဲထည့်မလားကော်နီကယ်ဖလက်ထဲထည့်မလားကော်နီကယ်ဖလက်ကော်နီကယ်ဖလက်ကော်နီကယ်ဖလက်ကြောအမှန်ပါလေကော်နီကယ်ဖလက်ထဲကိုထည့်ပါမယ်ကော်နီကယ်ဖလက်ထဲမှာအဲဂလီထဲပါမယ်မှန်ပါတယ်အဲ့တော့အက်ဆစ်ကိုဘျူရက်ထဲမှာထည့်မယ်ကော်နီကယ်ဖလက်ကိုအဲဂလီထဲပါမယ်အဲ့နှစ်ခုကိုအက်ဆစ်နဲ့အဲဂလီပေါင်းရင် salt plus water ရပါတယ် salt plus water စားနဲ့ရေနဲ့ရပါတယ်ဒီလိကိုရပြီးဝိုင်းမှန်သွားပြီနောက်ဘျူရက်ပြီးနောက်တစ်ခုဆက်သွားမယ်ကဲပေါင်းပါဦးဘျူရက်ပြီးနောက်တစ်ပါလဲ syringe ဘျူရက်ပြီးနောက်ပါလဲ syringe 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 ဆိုတာဆင်းထိုးတဲ့ပြွန်အမ်မဟုတ်သေးဘူးနော်အက်က needle needle မပါသေးဘူး syringe ဆိုတာဆေးထိုးတဲ့ပြွန်း syringe မှာ mugging လေးတွေပါတယ်ကိုဘလောက်မေးသုံးပါလဲ syringe ဆိုတာဆေးထိုးတဲ့ပြွန်း and then နောက်တစ်ခု spatula spatula တော့မီရိုသိတယ်နောက်ဖေးအာ kitchen ထဲမှာ kitchen တော့အိမ်နေတော့မီရိုအိမ်ရဲ့မီးဖိုကြောင်ထဲမှာရှိတဲ့ပစ္စည်းတွေကိုဘာလို့ခေါ်လဲဟိုအရုပ်ကျမတချို့တပည့်တွေတော့မလုပ်နဲ့မိဖို့ကြောင့်ထဲမှာသုံးတဲ့ပစ္စည်းတွေကိုဘယ်လိုပြောလဲဆိုကစ်ချန်ဝဲတွေပါဒီချဲတဲ့ဟုတ်လားကစ်ချန်ဝဲတွေလားတကယ်တော့မဟုတ်ပါဘူး utensil လို့ခေါ်တယ် utensil utensil ကြားမှုတယ်မလား utensil utensil အဲ့တော့ utensil ဆိုတာကမိဖို့ကြောင့်ထဲမှာ like a spoon and then knife and then တခြားပစ္စည်းတွေအကုန်လုံးကိုမိဖို့ကြောင့်မှာသုံးတဲ့ပစ္စည်းတွေကို utensil အခုကကြတော့ lab apparatus laboratory apparatus laboratory ထဲမှာသုံးမဲ့ပစ္စည်းတွေ spatula spatula ဆိုတာကလော်မှာဇွန်းလိုပဲအမုံလေးတွေကိုခတ်လို့ရတယ်သေးငယ်တဲ့အမုံလေးတွေခတ်ချင်တယ်ဆိုရင် spatula လေးနဲ့ခတ်လိုက်တာကလော်တဲ့အတန် like that ကလော်တာပြန်သူနဲ့အမုံလေးတွေကလော်လိုက်တာတကယ်တော့မိဖို့ကြောင့်ထဲမှာသုံးတဲ့ဇွန်းလိုပါလို့လို့ပေါ့နောက်တစ်ခုနောက်တစ်ခုဘာတန်ထွက်လဲကဲဒါဘာလဲပြောပါဦးအတန်ထွက်ကြပါဦး forceps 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 မှန်နေ forceps မှန်ပါတယ် forceps က forceps မှာညက် forceps ဆိုတာညက်လို့ခေါ်တယ်နော်ညက်ဘာလောက်ထားတာလဲဆိုတော့သူ့ကိုသူက tweezer မဟုတ် tweezer ဆို small one forceps က the big one ညက်အကြီးပါနော်ညက်အကြီးအဲ့ဒီမှာ s ထည့်ထားတယ်ထိထားပါ s ထည့်ထားတယ်ဘာလို့လဲဆိုနှစ်ဖက်ရှိလို့အဲ့နှစ်ခုနဲ့ညက်ရမှာဖြစ်တဲ့အတွက် forceps မှာ s ထည့်ထားပါတယ်သိပြီနော် forceps ဆိုညက်
သူကကိုပစ္စည်းလိုချင်တဲ့ပစ္စည်းလေးတစ်ခုကိုညက်ကလေးနဲ့ဆွဲယူလို့ရပါတယ်တဲ့လိုင်းရလဲလုံးလိုင်းရလဲပြန်လည်းလိုင်းရကလီဟိုဟာ fluctuation ဖြစ်နေအဲ့တော့နောက်တစ်ခု glass သိလားတော့သမီးတို့ glass သိလား what ဟုတ်တယ်ဘာပါလဲဟမ်ဟမ်ဟမ်ဒီချက်တမင်ကမေးတာ fan တချို့က fan နဲ့မှန်နဲ့မကွဲဘူးမှန်က mirror you know mirror မှန်အခုက glass က fan fan နဲ့ပြုလို့ထုတ်ထားတဲ့ rod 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 အချောင်းလေးကိုပြောတာ fan ချောင်းလေးက glass rod ဒီ glass rod လေးနဲ့မှွေပေးလို့ရပါတယ် glass rod လေးနဲ့မှွေမှာ glass rod fan ချောင်းလေးနောက်တစ်ခုက dropper pipette dropper drop ya dropper တော့သမီးတို့သိတယ်မျက်စင်း eye drop ear drop ရတယ်နော် eye drop ear drop drop ဆိုတာအဆက်ချတဲ့ပစ္စည်းအဲ့တော့အဲ့လိုမျိုးပဲ pipette ဆိုတာကပိပက်ဆိုတာတချို့ကပိပက်လို့မထွက်ဘူးပိုက်ပက်လို့ထွက်ပါတယ်တကယ်တော့ပိပက်ပါ PIPETT ပိပက်လို့အတန်ထွက်ပါတယ် dropper ပိပက်ဆိုတာအဲ့ဒီမှာပိပက်ကသူ့ချက်ကြီးတဲ့ဟာလည်းရှိပါတယ်အဲ့ဒါကိုဒီအပေါ်ကအနီလေးကဘယ်လိုဆိုတာက rubber ဟိုဟာလေးနဲ့ညှစ်ပြီးတော့အဆက်ကလေးတွေ drop ချလို့ရပါတယ်သူကအဲ့ဒီမှာလေးကိုပိန်ထားလိုက်တယ်ပြီးရင်အရည်တဲကိုထည့်လိုက်တယ်ဘယ်လိုလေးကိုဟားလိုက်တာနဲ့အဲ့အရည်တွေဒီကျုပ်တဲကနေပြီးတော့ပိပက်တဲကနေဝင်လာတယ်အဲ့တော့ dropper pipette အဲ့တော့ pipette မှာလဲ pipette ဘယ်လိုပေါင်းလဲပေါင်းကြပါအောင် PIP ထဲမှာတယ် TT เนาะ double T TT အဲ့တော့ပြီးလို့ရှိရင် thermometer ဆိုတာရှိပါတယ် thermometer ကတော့တောက်သမီးတို့သိပြီးသားပဲအဲ့တော့ meter နောက်တစ်ခုဒီဘက်မှာ thermometer ပြီး meter METRE meter နဲ့ METE က meter နဲ့ကတူတူပါပဲ RE နဲ့ပေါင်းတာက British English ပါ ER နဲ့ပေါင်းတာက American English ပါ Center တောက်သမီးတို့ Center သိတယ်เนาะအဲ့တော့ Center တွေပေါင်းတယ် CENTER Center ပေါင်းတယ်တချို့က CENTRE ပေါင်းတယ်တူတူပါပဲအဖြေမှန်ပါတယ် Meter Rules Ruler သိလားတောက်သမီးတို့ Ruler သိတယ်เนาะ RULE က Ruler ဆိုတာပေးတယ် Meter Rules ဆိုတာကဒါတောက်သမီးတို့ကဒီမှာဒါတွေကို measurement လုပ်လို့ရအောင်တိုက်တာလို့ရမယ် Meter Rules ဆိုတာဘလောက်ရှိလဲအလျားဘလောက်ရှိလဲဆိုတာတိုင်းကျင်ဒါကို meter rules နဲ့ meter အဲ့ဒါကိုတိုင်းပါတယ်အဲ့တော့နောက်ဒီဘက်အောက်ကိုရောက်သွားပြီကဲအောက်ရောက်သွားပြီတယောက်ချင်းစီပြောပါမယ်သမီးချမ်းမြေနဒီထိုက်ချမ်းမြေနဒီထိုက်ချမ်းမြေနဒီထိုက် you hear me yeah သမီးလေးကြာဒီနောက်ဂျောင်းကပုံကိုဖက်ပါTripod and cos. Yes, okay. Tripod and cos. Tripod and G A U Z E. Cos ဆိုတဲ့အထွက်ပါတယ်. Cos မဟုတ်ဘူး. Cos ဆိုလို့ရှိရင်ချမ်းမြေနဲ့ဒီထိုင်လဲ new customers ပါ.ဒီမှာ online မှာလာ join နဲ့ new customers အသစ်ပါ.အဲ့တော့ cos တော့မိတို့ကတခြားယောက်ျားလေးတွေပါလေးဆိုယောက်ျားလေးချင်းချင်းဟာဒီကောင်ကလဲ cos နေတာအဲ့လိုပြောရမလား gauss ဆိုတဲ့အတန်ထွက်တယ် gauss မဟုတ်ဘူး gauss ကကြာအနာတဲတွေပါထွက်တာ gauss g a u z e z gauss z အတန်ထွက်တယ် tripod ဆိုတာ၃ချောင်းတောက်ပါ tripod ဆိုတာ၆တောက်လေး၃ချောင်းရှိတယ် tripod အဲ့တော့ min swan the year တာပါပြောခြင်းလဲmin swan the တာပါပြောခြင်းလဲမင်းစွန့်တက်ကဗာပြောချင်တာလေတီချယ်ဆိုပြီးတော့ဟောလိုက်ခဏထားလိုက်အောင်အဲ့တော့ tripod ဆိုတာက၃ချောင်းတောက် try เนาะ try ဆိုတာတောက်သမီးတို့သိတယ် triangle တို့ပါလို့၃ချောင်းတောက်အဲ့၃ချောင်းတောက် tripod ကတကယ်ရေးများတီချယ်တို့ tripod ကြီးကကြီးနေတယ်အဲ့ပေါ်ကအောက်ကနေပြီးတော့အောက်က banner နဲ့ banner သမီးပူပေးတဲ့ PC နဲ့ banner နဲ့အပူပေးမယ်အဲ့ tripod ကြီးကြီးနေရင်တီချာတို့ထည့်ချင်တဲ့ခွက်က small one ဖြစ်နေသေးနေတယ်ဆို tripod အောက်ကိုပြုတ်ကျသွားမယ်အဲ့အပေါ်ကိုတီချာတို့ကတန်နဲ့လှုပ်ထားတယ်တန်စကားလေးတင်ထားပါတယ်တန်စကားကို gauss ဆိုခေါ်ပါတယ်အတန်ထွက်ကားတာ gauss ပါဒီထိရပြီဆိုရင်နောက်တစ်ခုကိုသွားမယ်အဲ့တော့နောက်တစ်ခုကနောက်တစ်ခုကဲနောက်တစ်ခုက lamp lamp ကတော့တောက်သမီးတို့သိတယ် me a candle က candle ကဖျောင်းနိုင်မှာလွယ်ပါတယ် timer
แกไตมาตีล่ะแกไตมาตีจ้ะเลยเนาะไตมาตีหญิงယောက်จ้าลีเด้กาယောက်จ้าลีเด้กาตาจ่อตุยไตมาကိုနောက်တစ်မျိုးဘာလို့ခေါ်သေးလဲตาลีจ่อตุยยู hear me you know timer ไตมาตีล่ะตาไตมาဆိုအချိန်မှတ်တာလीไตมา you know เอ๊ะ means ဒီကနေ့စပြေးလိုက်ပြီแกไตมาလေးเนี่ยแกเมสလုတ်ပြီးအလုတ်စလုတ်တဲ့အချိန်မှာไตมาလေးเนี่ยဥမာ5မိနစ်ကြာရင်ဒီပစ္စည်းအပူပေးတာရက်မယ်ဆိုไตมาလေးကိုထားလိုက်တယ်5မိနစ်ကြာတာနဲ့ไตมาကအလန်းပေးပြီးတော့ရက်လိုက်နောက်တစ်မျိုးไตมาကိုနောက်တစ်မျိုးဘယ်လိုခေါ်သေးလဲဘယ်လိုသိလဲစွမ်းလင်းအောင်ဘယ်လိုသိလဲไตมาကိုနောက်တစ်မျိုးဘယ်လိုခေါ်သေးလဲแกလုတ်ကြပါအောင်ตา40นาย you hear me ไตมาเราเดี๋ยวบาคอดิ stop stopwatch လို့ခေါ်ကြတယ် good job မှန်ပါတယ် stopwatch sob stop watch watch stopwatch stopwatch သူကို stopwatch လို့လည်းခေါ်တယ်ไตมาလို့လည်းခေါ်တယ်မှတ်ထားပါသူများကကိုကိုပြောလိုက်မယ် hey stopwatch ပေးပါဆိုဘာပြောမှန်းမသိဘူးဟုတ်တိုင်မာပေးပါတိုင်မာဆိုဘာလဲမသိဘူးအဲ့လိုဖြစ်မှာဆိုလို့တိုင်မာနဲ့ stop watch ကတူတူပါပဲ and then နောက်တစ်ခုသားလေးဖုံးလင်းတဲ့ပြာဖုံးလင်းတဲ့နောက်တစ်ခုပြောပါအောင်ဒါဘာလဲသားဒါဘာလဲ force meter yes good job မှန်တယ် force meter force force ကအာအာကိုဘာနဲ့တိုင်းလဲကဲရအိတ်တောင်ရောက်နေပြီ force ကိုဘာနဲ့တိုင်းလဲ physics blue တင်နေ online อ่ะ force ကိုဘာနဲ့တိုင်းလဲအကုန်လုံးမေးတာအကုန်လုံးပြေလို့ရတယ်ဟဲဟဲပြပြအောင်လားမသိဘူး newton အချက် newton မှာ newton good job newton မှာအားကို force ကို newton နဲ့တိုင်းပါတယ် force meter ကို force meter ကိုတခြားကတချို့တွေက newton meter လို့လည်းပြောပါတယ် force အဲ့ဒီမှာတောက်သမီးတို့ကားအရှိကကားတစ်စီးပြတ်သွားတယ်ဆိုရင်အဲ့ကားကိုအရှိကသူကအားရှိတဲ့ကားနဲ့ဆွဲရတယ် force အားဘယ်လောက်ရှိလဲဆိုတာကို force meter နဲ့ချိန်ပြီးတော့တိုင်းလို့ရတယ် force meter တော့ဒီပစ္စည်းရဲ့ force က1 newton ရှိတာလား2 newton ရှိတာလား and then အဲ့လိုမျိုးပြောလို့ရပါတယ်ရမလားနောက်တစ်ယောက်အော်သမီးအောင်မြတ်မေသူ you hear me ဟုတ်ချက်ကဲနောက်တစ်ခုနှစ်ခုပေးထားတယ်ပစ္စည်းနှစ်ခုသမီးလေးတကယ်ကြီးက force meter ပြောယူရယ် force meter ရဲ့နောက်ကဟာချက်motor နဲ့ pistol လာချက် good job မမ motor and pistol motor and pistol လို့မှတ်ပါ pistol ကိုအရင်မပြောရပါဘူးအောက်က motor and pistol motor ဆိုတာတော်သမီးတို့သိတယ်အိမ်နေမှာဟိုးရင်ခေတုန်းကတချို့ငယ်ငယ်တုန်းကစုံငယုံစုံဆိုတာသိတယ်ငယုံစုံနဲ့အပေါ်ကထောင်းတဲ့ဥစားတော့ဒီအခုချိန်မှာဆိုရင်တသားနဲ့လှုပ်တဲ့စုံတွေတွေ့ပါတယ်တင်မော်တီထောင်းတို့ဘာလို့လဲအဲ့တော့အဲ့ဒီစုံတွေတွေ့တယ်ဒါပေမဲ့ဒီ model and bustle ကဒီပစ္စည်းကပေါ်ကနေပြီးတော့ဒီလိုမျိုးဒုံဒုံဆိုမထောင်းရပါဘူး you know အဲ့လိုမထောင်းရပါဘူးဒါက you know တခြားငယ်ငယ်တော့ဆိုရင်တခြားငယ်ငယ်တော့တောက်သမီးတော့အခုနောက်ပိုင်းနေရဆေးတရားမျိုးစုံပေါ်နေရအရင်ခေတ်တုန်းကဆေးလုံးတွေကိုကလေးလေးတွေကမမြိုနိုင်ဘူးမဲမတောက်ချင်ဘူးဆေးကြောက်တဲ့ကလေးတွေမမြိုဘူးသူတို့ကထွေးထွေးပြစ်တယ်အဲ့ဆေးကိုစကုလေးနဲ့ထည့်ပြီးတော့အပေါ်ကနေပြီးတော့စကုလေးကိုခောက်ပြီးတော့အပေါ်ကနေပလင်းလေးနဲ့ကျိတ်လိုက်တာ you know သိလားပြီးတော့မှအဲ့အဆေးအမုံကိုဇွန်းနဲ့ထည့်ပြီးတော့အချိုရည်နဲ့ဖြော်ပြီးတော့ကလေးကိုပါဇက်ထဲကိုထည့်လိုက်တာအဲ့ဒါမျိုးမြင်ကြားဘူးလားဟုတ်ကြောက်ပါအဲ့ဒါကိုကြိတ်ချေလိုက်တာအဲ့ဒီစေးကြီးကိုငရုတ်စုံနဲ့ထည့်ပြီးတော့ဘောင်းဘောင်းဘောင်းဆိုထောင်းတာလားမဟုတ်ဘူးเนาะအဲ့ဒါကအဲစကူလေးတဲ့ထည့်အပေါ်ကနေပြီးတော့ပလင်းလေးနဲ့ကြိတ်ပြီးတော့ဖိရအဲ့ဒီ model and poster ကလည်း like that ဒီလိုပဲဒီထဲကိုကိုကြိတ်ချင်တဲ့ပစ္စည်းလေးကိုထည့်ပြီးတော့ဘေးလေးကိုတတ်တာလေးဖိပြီးတော့ကြိတ်ရတာအပေါ်ကနေ down ဘောင်းဘောင်းဆိုထထောင်းလိုက်လို့ရှိရင်ဒီမော်တာကဘာနဲ့လှုပ်ထားတာလဲဆိုရင်ပေါ်စလင်ပေါ်စလင်ဆိုတာတောက်သမီးတို့သိတယ်နော်ကြွေကြွေတောက်သမီးတို့အိမ်တွေမှာဘေဆင်တို့ပါတို့ wash basin လက်ဆေးတဲ့ဘေဆင်တို့ပါအောင်ရှိရမလားအဲ့ဒါကြွေနဲ့လှုပ်ထားပဲအဲ့တော့အပေါ်ကနေအဲ့ဒီ pastel ကြီးနဲ့ဘောင်းဘောင်းဆိုထောင်းလိုက်ရင်အဲ့ဒါကြီးကဘာဖြစ်သွားမလဲ
ကွဲပါแกลงจ๋าบอ่ัาดบ่ทผิ้อดงว่ะเอ้กวยตั้วมาบ่กวยตั้วตั้วมาแล้วกวยตั้วตั้วมาไอ้หลูไม่ท้องยาบ่าบูทรายจุ้ยบีหน้าลิโอจိတ်ดาบ่าตะชู่ฤสูยิงเอ่อตะชู่กะลาฤทมิหิ้นเช็ดลูชิยิงลิตรุเยอมวยแน่ตาฤโกมะสลาโรเจ็ดตนโนบ่าโรโกจိတ်ดาลิจောက်ปลายี้บ่ามาตีนพี่รอลิไอ้หลูจိတ်พี่รออเนอเนไอ้หลูเช็ดดาลิติยะมะล่ะไอ้หลูจိတ်ดาအဲ့ဒါကိုจိတ်ချေရို့ထွိုင်ကျွေးလုပ်တယ်လို့ခေါ်ပါတယ်အဲ့တော့ဒီထိရောက်သွားပြီဆိုအောက်ကိုဆက်စင်သွားမယ်โอเคအဲ့တော့မော်တော်ပစတတိပြီးသွားပြီအဲ့တော့အဲ့ထဲမှာ sorry မော်တော်ပစတပြီးသွားရင်ဒီထဲမှာနောက်တစ်ခုက tripod နဲ့ခေါက်ဆဲပြီးသွားပြီဆိုရင် Benson Banner Banner B U I N Ban ဆိုတာမီးလောင်တာနော်Benson Banner ဆိုတာအပူပေးတဲ့ကိရိယာကိုခေါ်တာပါ Benson Banner Banner ဆိုတာကအပူပေးတဲ့ကိရိယာ Benson ဆိုတာကသူ့ကိုတီထွင်တဲ့သူကို appreciate လုပ်တဲ့အနေနဲ့ Benson Banner လို့ခေါ်တာဒီဥစ္စာလေးနဲ့မီးဟိုရှို့ပြီးတော့ဒီ tripod အောက်မှာအပူပေးရပါတယ်ကဲနောက်တစ်မျိုးဒီအောက်ရင်နောက်တစ်မျိုးသမီးလေး Ivy Cherry Go you hear me Yes, sir. သမီးလေးဒါနောက်တစ်မျိုးဒါပါလဲPetri dish. အဲ့မှာတယ် Petri dish ပါ dish ဆိုတာအပြားကိုခေါ်တာပါ dish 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 တောက်သမီးတို့ dish ဆိုတာသမီးပုဂံများတွေပါတယ်ဦးလဲ dish plate သိတယ်မလား Petri dish ဆိုတာဒီထဲမှာသူတို့က ID အပြားလေးထဲမှာ lab ထဲမှာသုံးတဲ့ပစ္စည်းပါဖန်ထဲလုပ်ထားတဲ့ပစ္စည်းပါ glass နဲ့လုပ်ထားတဲ့ပစ္စည်းပါအဲ့ထဲမှာပိုးမွေးတာရေးပါရေးမွေးပါတယ်နောက်တစ်ခုက mounted needle needle အခုမှ needle လာတာတဲ့လား Prima syringe အခုက needle mounted needle ဆိုတာ needle လေးနဲ့ဒီကနေပြီးတော့ပိုးမွေးထားတယ်ဆိုအဲ့ဒီအပြားလေးနဲ့ကလော်ရီတာမှာ bacteria တွေက microorganism တွေကအများကြီးထွက်ပါတယ် mounted needle ပါအဲ့တော့နောက်တစ်ခုကိုသွားမယ်နောက်တစ်ခုကသာတိဟသူသာတိဟသူ you hear me Yeah, ဟုတ်ကြားတယ်ဗျ you know balance what balance balance table ရှင်းပြပါလားဘာပြောလဲ pardon please ရှင်းပြပါလားအဲ balance ဆိုတာဘာလဲကဲရှင်းမပြနဲ့ balance ဆိုတာဘာလဲအကိုရှင်းပြခြင်းနဲ့ပြ balance ဆိုတာဘာလဲဘာမလို့ balance ဖြစ်တယ်ဆိုတာမြင်ဘူးလားဒီတော့မိရင်ရှင်ညီမြတာကိုခေါ်တာလေညီမြတာကဲတောက်သမီးတို့ဈေးထဲမှာရောင်းတဲ့ချိန်ငွေမြင်ချဘူးိန်လားငွေအဲချိန်ငွေ balance ဆိုညီမြတယ် balance ဖြစ်တယ်တစ်ဖက်နဲ့တစ်ဖက်ညီမြချိန်ငွေဈေးထဲမှာရောင်းတဲ့ချိန်ငွေလေနှစ်ဖက်ရှိတယ်ဟုတ်တယ်မလားတစ်ဖက်ကတပိဿာလေးထည့်ထားရင်ဒီဘက်မှာပစ္စည်းကဘယ်လောက်ရှိရမလဲရိတ်တာရိတ်တာဝိတ္တာရှိမှာသူတို့တစ်ခုကညီမျှတာဗောညီမျှတာဗောနှုတ်မဆိုရင်ကိုယ့်ဘက်ကိုအလေးသာနေပြီးကိုယ့်ဘက်မတရားလိုချင်တယ်ဟုတ်တယ်မလားဟိုဘက်ကဟိုဟာဖြစ်တယ်နှစ်ဖက်တူတူပေးရမှာရှိန်ငွေရှာကဒီအလေတဲ့တဲ့မှာညီမျှနေရမယ်အဲ့ဒါကို balance ဆိုခေါ်တယ်တောက်သမီးတို့သိတယ် balance balance ဆိုတောက်သမီးတို့ပေါင်ချိန်ဘူးလားပေါင်ချိန်တာ you Okay. know ပေါင်Oh. ပေါင်ချိန်ဘူးလားလေပေါင်ချိန်ဆက်ပေါ်တက်ပြီးတော့ဘာလုပ်လိုက်မတ်တက်ရက်လိုက်တယ်အဲမတ်တက်ရက်လိုက်ရင်အဲ့အောက်မှာသူကနေပြီးတော့ဘယ်နှပေါင်ရှိလဲဆိုတာဖတ်ရတာအဲ့တော့အရင်ခေတ်တုန်းကပေါင်ချိန်နာတို့ချိန်ငွေတို့ဆိုတာကသူကချိန်ငွေနေမှာ balance ဆိုတာဟောတော့ဒီမှာ78.92ဆိုတာက digital နဲ့ပြထားတာကိုယ့်အရင်ခေတ်က digital မဟုတ်ဘူးနောက်တစ်မျိုးညာလေးနဲ့ပြတာလက်တန်လေးနဲ့ပြတာ you know အဲ나이တွေဘာတွေမှာလဲလက်တန်နဲ့ပြတာအဲ့ဒါကိုအင်္ဂလိပ်လိုဘယ်လိုခေါ်လဲဘယ်လိုသိလဲแกပြောကြပါသူသိလဲ Pardon, please. ဒီချက်ပြောပြမယ်အရင်တော့ကပေါင်ချိန်တဲ့နေရာမှာပဲဖြစ်ဖြစ်ချိန်ငွေနေမှာပဲဖြစ်ဖြစ်လက်တန်လေးနဲ့သွားပြတယ်တပောင်နှစ်ပောင်သုံးပောင်ငါးပောင်10ပောင်အဲ့လိုမျိုးလက်တန်လေးနဲ့ပြတဲ့ဟာကိုဘယ်လိုခေါ်လဲလို့ပြောတာဒီမှာဆိုရင်ဒီဟာကဂဏန်ကိန်းဂဏန်နဲ့ပြတာအဲ့ဒါကို digital လို့ခေါ်တယ် you know digital you know digital ဒီလားအဲ့တော့ like that အဲ့တော့တချို့나이တွေမှာ나이ကို나이တိုင်ကိုတည်သိတယ်မလားတချက်တောက်သမီးတို့ရဲ့အိမ်တွေမှာ나이ပြထားတယ်나이ကတနာတစ်ကိုပြရင်တနာ2나이3나이나이လက်တန်လေးနဲ့ပြတာအဲ့ဒါကို analog လို့ခေါ်ပါတယ်မှတ်ထားမယ် analog analog နဲ့ပြတာသိလား analog နဲ့ပြတာ
ဒီဟာကကြတော့ digital နဲ့ပြတာ digital နဲ့ပြတာ digital စကိန်းကနဲ့အဲ့တော့ digital နဲ့ပြတဲ့ balance ရှိတယ်လို့မျိုးတချို့က analog နဲ့ပြတဲ့ balance ရှိရယ်ပေါင်ချိန်ဆက်တွေမှာတော့မ analog နဲ့ပြတာရှိတယ်လို့မျိုး digital နဲ့ပေါ်တဲ့ဟာရှိရယ်အဲ့ဒီဒီ balance ကိုဗမာလိုချိန်ဝင်လို့ခေါ်ပါတယ်ဒီချိန်ဝင်ရဲ့အပေါ်မှာတဲ့ top pan top အပေါ်မှာ pan ဆိုအပြားအပေါ်မှာအပြားလေးတင်တာအဲ့အပြားပေါ်မှာတောက်မျိုး teacher တို့သင်ချိန်ငင်တဲ့ပစ္စည်းကိုတင်လိုက်ရတယ် top pan balance ကိုခေါ်ပါတယ် top pan balance သိပြီနော် balance balance သိရဲ့အဲ့တော့အသောသမီးတို့ကို microscope microscope သိတယ် microscope ဆိုတာအနုကြည့်မှန်ပြောင်းဒါပြီနော်အနုကြည့်မှန်ပြောင်းလုံးဝအသေးစိတ်ကိုအနုစိတ်ကိုကြည့်လို့ရတော့အနုကြည့်မှန်ပြောင်းလို့ခေါ်တာပါအနုကြည့်မှန်ပြောင်းထဲမှာ microscope ထဲမှာကြည့်မယ်ဆိုရင်ကိုယ့်ရဲ့ sample ကို microscope slide ဆိုတဲ့ slide ဆိုတာရှည်မျောမျောလေးကိုခေါ်တာเนาะ microscope slide လေးထဲမှာ sample ကိုထည့်ပါထည့်ပြီးအပေါ်က cover slip ဆိုတာအပေါ်အဖုံးလေးအုပ်ထားရမယ်နှမဆိုရင်ကိုယ့် sample ကလွင့်သွားတာတို့မျောသွားတာတို့ဖြစ်သွားမယ်ပြီးတော့မှဒီအောက်က microscope ကြည့်တဲ့နေရာမှာထည့်ပြီးတော့ adjustment လုပ်ပြီးတော့ကြည့်ရပါမယ် sorry please အဲ့တော့ sorry အဲ့တော့ဒီထဲမှာကဲဒီထိပြီးသွားပြီဒီထဲမှာ stand you know stand ဆိုတာတော့မီလို stand ဆိုတာသိတယ်เนาะ stand ကို teacher ကအပေါ်မှာ view ရက်ထဲမှာ acid ထည့်ထားတယ်အောက်မှာ conical flux ထဲမှာ alkali ထည့်တယ် acid နဲ့ alkali ကိုဓာတ်ပြုတ်ခိုင်းမယ် acid နဲ့ alkali ဓာတ်ပြုတ်ရင်ဘာနဲ့ဘာနဲ့ရလဲ reply ပေးပါ sun နဲ့ရှိဟုတ်ပါတယ် good job salt plus water ရပါတယ်စားနဲ့ရေရပါတယ်အဲ့တော့အဲ့လိုမျိုးဆိုကဲ titration လောက်ကြမယ် lab ထဲမှာ laboratory ကိုသွားပြီးတော့ကဲ burette ထဲမှာလည်း acid ကထည့်ထားပြီးအောက်က conical flux မှာလည်း alkali ထည့်ထားပြီးကဲအဲအပေါ်ကနေပြီး burette ထဲကနေ acid ထည့်မယ်အောက်က conical flux ကိုလည်းရှိတ်ရအောင်မယ်ကဲရှိတ်ကဲထိုင်ကိုင်နေနဲ့ရှိတ်ကလက်ကလည်းဟိုအဖြစ်တငယ်ချင်းရေငါ titration လောက်နေရလာပြီးတော့လောက်ကူဝေးပါအောင်ဆိုတော့တငယ်ချင်းကလည်းกายင်းเนี่ย5นาที10นาทีโหไปปี้ไล่ดิไปปี้ไล่อกงลงอะเยดิหมอกจักกูมั้ยไอ้ลุမျိုးห่าမျိုးဆိုရင်ติเชอร์တို့อ่ะสแตนเนี่ยท้าရမယ်ไอ้ลุสแตนကိုဘာလို့ခေါ်လဲဆို red dot stand ကိုခေါ်တယ် red dot stand မှာ view rack ကိုတင်ထားရမယ် view rack ထားပြီးရင် view rack ရဲ့ view rack ကိုဒီမှာ clamp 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 ဆိုတော့သူ့ကိုဖမ်းထားတာ clamp เนี่ย view rack ကို clip clip ပုံစံမျိုးဖမ်းချိတ်လိုက်မယ်ချိတ်ပြီးရင်ไอ้ view rack ကိုဘယ်လောက်အရှိထားမှာလဲထားတဲ့နေရာကို key လို့မဟုတ်ဒါ key ပေါ့ key ဆိုတာ boss boss key ဆိုတာရှိတယ်เนาะ boss เนี่ยချိန်ထားလိုက်မယ်ဒီနေရာမှာအသေးထားပါမယ်ဟိဒီနေရာမှာအတိုးအရှေကိုကိုယ့်ဘက်ကို adjustment လုပ်ပြီးတော့ boss နဲ့ boss ဆိုတာ boss key ကိုပြောတာနော် boss key နဲ့သူက adjustment လုပ်ပြီးတော့ဒါကို stand ကဒီဟာကို red dot stand လို့ခေါ်ပါတယ်ဒါကဒါတွေအကုန်လုံးဒီ lab ထဲမှာသုံးတဲ့ apparatus ပါရမလားဟုတ်ရပါဘူးဟုတ်ပြန်အဲ့ဒါလေးကိုစာမပွဲမှာတော်တာနေမေးလာခဲ့သည်ရှိတော့တာသမီးတို့အချိန်အစီမရွေးအချိန်မရွေးသိလို့ရအောင်ဒါလေးတွေပြန်ဖတ်ထားပါဒီထဲမှာမသိတာဒါရှိလေအဲ့တော့ဒီဥစ္စာလဲပါပွိုင်းဟာแชร์ထားပြီးသားเนาะအဲ့ဒါလေးကိုပြန်ကြည့်ကြပါကြည့်ပြီးတော့မှအကုန်လုံးကိုပြန်ဟောပြန်ကြဲတော့ဟောသွားမယ်เนาะစကဲဘသူကဘာပြောထားလဲမသိဘူးတိချက်ဟောအဲ့ဒါချက်ဒီချက်မြင့်နေဒီတိုင်းဥပ္ပီalamia flux ရယ်ပြောထားတယ် alamia flux ရယ်ပြောထားပါတယ်ဟုတ်ပြီကဲ zoom ကကဲတချက်နောက်တစ်ခု share ပေးမယ်ကဲစာအုပ်ထုတ်ကြမယ်
ယူနစ်ဘယ်လောက်ရောက်သွားပြီလဲ8.5 8.5 8.5က8.5ကလွယ်တော့လွယ်လွယ်လေးပါတင်တော့ဟိုဖြစ်တာလို့ဆက်တော့ဒါလေးကိုခဏဖွင့်လိုက်တော့โอ้ my god ဟုတ်ကဲ့โอ้ခဏလေးแชร์อะไรไม่อยากโอเคเลยเลยสวัสดีแกดีลุยเพ่นนี่ว่าล่ะต้องเซซุยดีดีว่าอย่าดีอ่ะเนี่ยแบบဒီကနေ့ပဲဖွင့်ရမှာကိုကောင်းဝင်းနဲ့သွားမှာကောင်းဝင်းနဲ့သွားလို့ပြောအဒိုဘီနဲ့လည်းဖွင့်လို့ရအဒိုဘီနဲ့ကြောင့်အဆင်မပြေလို့ဒီတိုင်းပဲတန်းဖြစ်ရောအရရအ WPS နဲ့ဒါလည်းဟိုဘော open နဲ့ကိုပန်းနဲ့ပဲသွားမှာဒီဘောနဲ့ check ပြန်နည်းနည်းပါတော့နော် Thank you အဲ့ဒါလည်းကလည်း unstable ဖြစ်နေမရမရတော့တယ်ဆိုရင် page ကိုဟိုပဲပေးတယ်ကျေပလို့ဒီမှာပြလို့မရဒီရလဲထွက်ခုနကနူဟာဖွင့်လို့မရအရင်တော့ဖွင့်ပြီးမှแชร์ရမှာပေါ့နော်ဒီရဖက်တာဒီရဒါဆိုဒီလိုဆိုင်ရပါစို့ဒီဘက်နေတော့ဟာဒီဘက်နေတော့ဟုတ်တယ်ပါတယ်ကြီးနေလို့ဟုတ်ပါဒီရွက်ထဲမှာအဲ့လိုဖြစ်အိုင်မာနေ reset ပါဆိုနားလည်းပြလိုက်နော်ဒါပဲလေမလေးအများကြီးလို့မရတော့မပေးတော့ရန်ဒီနေ့ဆောင်းနေဟုတ်
ဒီ page ရဲ့မပေါ်လို့ page မပေါ်လို့ page နဲ့သွားရင်ရော page ကဒီမှာလေဒီနေရာဒီမှာမရဘူးဒီရာနဲ့သွားရင်ရောအနောက်ဆုံး page ကိုရောက်အဲ့လေလို့ရှိရင်တက်သွားတယ US ဒီရာနဲ့သွားလိုက်မယ်နော်အာ sorry sorry လာပြီနော် teacher screen share ထားတာမြင်ပြီလားပေါ့မြောင်โอเคပါเชิญ sorry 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 unit 8.5 8.5ကတကယ်တော့လွယ်လွယ်လေးပေါ့เนาะ6 7 8အဓိကအရေးကြီးတာ chromatography ကအရေးကြီးတာနော် chromatography ကိုတည်တည်ချာချာ chromatography ရေဆိုတာကကဲ chromatography ဆိုတာဘာကိုလေ့လာတဲ့ပညာရပ်လဲကဲပြောပါအောင်ဟိုမှာ memory recall ပြန်လုပ်ကြမယ်ဘယ်လိုသိလဲအရာလားကျဟုတ်တယ် chrome ဆိုတာရောင်စဉ်အရောင်တွေကိုလေ့လာတဲ့ပညာရပ်ကို chromatography လို့ခေါ်ပါတယ် chrome ဆိုတာရောင်စဉ်လိုင်းကိုပြောအဲ့တော့ photograph ဓာတ်ပုံ photograph ကိုလေ့လာတဲ့ photography အဲဓာတ်ပုံပညာရပ် photography အဲ့တော့ chromatography ဆိုတာရောင်စင်တွေကိုလေ့လာတဲ့ပညာရပ်အဲ့တော့ ink ထဲမှာရှိတဲ့ ink တော့၎င်း food dye တော့၎င်းတခြားအချိုရည်တွေတော့၎င်းအဲ့ထဲမှာအရောင်တစ်ခုခုရဖို့ကိုတကယ်လို့ကကြည့်ရင်သာ like that အနီအပြအမဲအဝါအဲ့လိုသိတာဒါပေမဲ့အဲ့ဒီအရောင်ရဖို့ကို color တွေကို mix လုပ်ပါတယ် mix လုပ်ပြီးတော့မှသူက create လုပ်လိုက်ဒါပေမဲ့အဲ့လိုလုပ်လိုက်တဲ့အခါမှာအဲ့ဒီအရောင်ထဲမှာ like that အမဲလိုမျိုး black ink ထဲမှာဘလို့ color တွေရောထားလဲဆိုတာသိချင်လဲဆိုရင် separation လုပ်တယ် separate ဆိုတာဘာလုပ်တာလဲပြောပါဦးဖဲထုတ်တယ်ပြန်နေဖဲထုတ်တာမှန်တယ်အဲ့လိုမျိုးခွဲထုတ်လိုက်တာအဲ့တော့ခွဲထုတ်လိုက်တာဒီ black ink မှာဘာ color တွေရှိထားလဲဒါမှမဟုတ်ဒီ food dye ဆိုင်မှာသူသုံးထားတဲ့အရာကချိလိုက်ရင်တော့အဝါရောင်တောက်သမီးတို့လေတောက်သမီးတို့တောက်တယ်လေ sting တို့ကဘာဆိုလားအချိုရည်တွေလေတောက်ပြီးပါဇက်ကြီးကနီနီတွေဝဝကြီးတွေပြည့်နေရလေဟုတ်လား sting လားဘာလားအဲ့လိုမျိုးဟုတတ်ပေါ့်နော်အဲ့ဒီဥစ္စာမျိုးကိုအဲ့ထဲမှာရှိတဲ့ဒိုင်းစေရလူကိုအနည်းပေးစေတာလားဥပပေးစေတာလားအဲ့ဒါမျိုးကိုပျှဖော်ထုတ်လို့ရတယ်သူတို့ကထုတ်တဲ့သူကထုတ်လုပ်တဲ့သူ manufacturer ကရှေ့ကနေထုတ်သွားပေမဲ့သူဒီဘာတွေနဲ့ထုတ်ထားလဲဆိုတာကို teacher တို့သိပ္ပံပညာရှင်တွေကနောက်ကနေပြီးတော့ပြန်ပြီးတော့ scientist တွေကနေပြီးတော့လေ့လာလို့ရပါတယ်အဲ့တော့အဲ့ဒီမီးကို chromatography လို့ခေါ်ပါတယ် chromatography ကဆာမွေတိုင်းမှာမေးပါတယ် chromatography ကိုခွဲမယ်လုပ်မယ်ဆိုရင်ရလာတဲ့စာရွက်လေးကိုအင်္ဂလိပ်လိုဘယ်လိုခေါ်လဲ chromatography gram gram မဟုတ်ပါတယ် chromatogram လို့ခေါ်ပါတယ် chromatogram လို့ခေါ်ပါတယ်အဲ့ chromatogram လေးကနေပြီးတော့ပြန်ပြီးတော့ကြည့်လိုက်ရမယ်အယောင်ဘယ်နှခု separation ဖြစ်သွားလဲနှစ်ခုလားသုံးခုလားလေးခုလားအဲ့ပုံမှာမူတည်ပြီးတော့ဒီကိုစမ်းသက်တဲ့ sample မှာအယောင်နှစ်ခုပါတယ်သုံးခုပါတယ်လေးခုပါတယ်ခွဲလို့ရပါတယ်အဲ့ဒီကိုနားလည်ထား chromatography အဲ့တော့ chromatography လုပ်ရတဲ့အချိန်မှာသိရမယ့်အဓိပ္ပာယ်ကတောက်သမီးတို့သင်တာက paper chromatography ပါ paper chromato paper เนาะ you know paper စကူလေးနဲ့အဲ့ဒီ paper chromatography ကိုရေထဲမှာထည့်တဲ့အခါမှာ ink တိုင်းကရေမှာပျော်တာရှိသလိုတချို့ ink တွေကရေမှာမပျော်ဘူးရေးမှာမပြောတဲ့ ink permanent ink သိလား permanent marker pen permanent marker pen ဆိုရဲကိုရေးထားတဲ့ဟာကိုသူများလာဖြတ်လို့မရရေနဲ့လာပြီးတော့ပုတ်လိုက်မယ်ဒါမှမဟုတ်တခြားအနေပုတ်လိုက်မပြတ်အောင်လို့ permanent ink ကိုသုံးထားတာ permanent marker pen အဲ့ permanent ink က permanent marker pen ထဲမှာရှိတဲ့ ink ကကြတော့သူကရေထဲမှာမပျော်ဘူးအဲ့ဒါဆိုရင်သူ့ကို separation လုပ်ချင်ရင် alcohol လိုဟာမျိုးထဲမှာသုံးရပါတယ်ရေထဲမှာပျော်တဲ့ပစ္စည်းအဲ့လိုမျိုးဆိုရင်သူတို့နိုင်ငံမှာသုံးတဲ့ felt tip pen ဆိုတာ felt ဆိုတာ felt tip pen ဆိုတာမှီနဲ့ရေးတဲ့ဥစ္စာအဲ့ဒါမျိုးရေနဲ့သုံးရမယ်ဒါပေမဲ့တိ
သင်ဟိုကလိုက်နာရမှာကအဲ့ဒီ chromatography လုပ်မယ် chromatography လေ့လာမယ် paper လေးကိုအောက်ခြေရနေပြီးတော့1 cm အကွာမှာ baseline လေးခဲတဲ့နဲ့ဆွဲလိုက်ပါမယ်အဲ့ baseline ပေါ်မှာ drop လေးကိုတက်နိုင်သမျှ as small as possible တက်နိုင်သမျှသေးသေးလေးပြအောင်ချရပါမယ်တဲ့ချပြီးတဲ့အချိန်မှာမြ мян ခြောက်သွားမယ်နောက်ပြီးတော့အပေါ်ကထပ်ချမယ်အဲ့ဒီ spot ကြီးကို SPOD spot ဆိုအဆက်ပြောက်ကြီးကိုအကြီးမဖြစ်ရဘူးတဲ့အဲ့လိုလုပ်ပြီးတော့မှရေထဲကိုထည့်ရေထဲကိုထည့်တယ်ဆိုရင်လည်းရေကို paper ကိုထည့်ရဆုံုံလေးပဲထည့်ရမယ်အဲ့ဒီကိုထည့်ထားတဲ့ sample ကြီးကိုရေထဲကိုနစ်မြုပ်သွားအောင်လို့ nick dip dip ဆို DIB dip ဆိုနစ်မြုပ်အောင်မလုပ်လိုက်ရပါဘူးတဲ့ဘာဖြစ်လို့လဲဆိုရင်ကိုထည့်ထားတဲ့ sample ကရေထဲမှာပျော်သွားနိုင်တယ်ပျော်သွားရင် separation လုပ်လို့မရတော့ဘူးအဲ့တော့ရေကို paper ကိုထိတယ်ဆိုရင်လေးပဲထိရင်အဲ့ဒီရေက paper ကနေပြီးတော့ soak up soak up ဆိုအပေါ်ကိုစွဲတင်သွားမယ် soak ရေတွေကို soak soak ပြီးတော့စွဲတင်သွားပြီးအပေါ်ရောက်တဲ့အထိအဲ့တော့အေး chromatography paper ကိုလည်းတဲ့လုပ်နေတဲ့အချိန်မှာတောက်သမီးတော့တေချာစောင့်ကြည့်နေရမယ်ရေကိုလွတ်ထားလို့ရေ paper တစ်ခုလုံးရေတွေဆိုးရွှဲသွားတဲ့အခါမှာ separation ကအဲ့ဒီလို paper ကရေဆုပ်သွားလို့ရှိရင်ပြဲနိုင်တယ် easily tell ဖြစ်နိုင်တယ် easily tell ဆိုတာလွယ်လွယ်ကူကူပြဲသွားနိုင်တယ်အဲ့ဒါဆိုတောက်သမီးတို့က separation ကကိုကအချိန်ကုန်ပြီးတော့လှုပ်ထားပေးမယ်အစင်မပြေနိုင်ဘူးတဲ့အဲ့ဒါက chromatography အကြောင်းပါအဲ့တော့ဒီ mixture တွေကိုခွဲထုတ်တဲ့အခါမှာ chromatography ကိုသုံးလို့ရပါတယ်ဆိုတာကိုသိရမယ်8.5သွားမယ်8.5ကဲ8.5အကုန်လုံးဖွင့်ပြီးပြီလားဟုတ်ဖွင့်ပါပြီကဲ8.5ဖွင့်ပြီးသွားပြီဆိုရင်ตาလေးစွမ်းဆက်စင်တကယ် 8.5 က solution မှာတစ်ချက်ကို divide ဖတ်ပါ။အားလေး divide ဖတ်တငယ်ချင်းနေနားထောင်မယ်။ When you place a lump of sugar or some cooking salt in the water, it seems to disappear. This is called dissolving. You get a colloid solution. The substance that dissolves is called solute. The substance that it dissolves into is called the solvent. thank you ပါကဲ thank you ပါအဲ့တော့ solution ကဲတောက်သမီးတို့ကသိရမယ်အဲ့ဒါကိုမှတ်ထားရမယ် salute ဆိုတဲ့စကားလုံးလေးမှတ်ထားရမယ်เนาะဒီမှာကြည့် i like အမဲလေးတားထားပါတယ် salute no no အဲ့ salute မဟုတ်ပါဘူး salute ဆိုပျော်ဝင်ပစ္စည်းပါ you know s o l u t e salute s o l u t e salute ဆိုပျော်ဝင်ပစ္စည်းပါအဲ့ဒီ salute ညမှာ for example ကဲပျော်ဝင်ပစ္စည်းတစ်ခုလောက်ပြောပါအောင်ဒီချက်ကိုစာ sugar ဟုတ်လားဟုတ်အဲ့တော့ salute အရင်မှတ်ထားမယ် solute salute ဆိုပျော်ဝင်ပစ္စည်းဗမာလိုပါလေပျော်ဝင်ပစ္စည်းအဲ့ဒီပျော်ဝင်ပစ္စည်းတွေကဥပမာသားတို့သမီးတို့သိတယ်ရေခွက်တစ်ခွက်တည်းကိုစားထည့်ပျော်လိုက်ရင်မပျော်ခင်ရစားကဘာ state မှာရှိလဲ holy ဟုတ်ပါတယ် reply ပေးကြပါအောင် solid state မှာရှိတယ်ထည့်ပျော်လိုက်တော့စားတွေအကုန်လုံးပျောက်သွားပြီလားမပြဘူးစားစားပဲဒါပေမဲ့ဘယ် state ကိုရောက်သွားလဲ liquid state ကိုရောက်သွားတယ်ကဲဒီချက်ကရေထဲကိုစား5 gram ထည့်လိုက်တယ်ဖြော်ပြတဲ့အချိန်မှာစားကရေထဲမှာ10 gram ဖြစ်သွားလားမဖြစ်ပါမဖြစ်ဘူးဟုတ်တယ်မဖြစ်ဘူး now 5 gram ထည့်ဖြော်လိုက်တာတော့မှ 4.5 ပဲရှိတယ်ဆိုတော့ဖြစ်နိုင်လားမဖြစ်နိုင်ပါမဖြစ်နိုင်ဘူးစားကစားပဲအဲ့တော့တီချာတို့ကချိန်လိုက်တဲ့အခါမှာတဲ့ disappear တဲ့ဒီမှာမှတ်ထားမယ် when you place ဆိုတာထားလိုက်ပါတဲ့ a lump of sugar lump lump ဆိုတဲ့စကားလုံးမှတ်ထားပါ lump ဆိုတာအစုအပုံကိုပြောတာပါအပုံလိုက်ပေါ့လက်နဲ့တစ်စုပ်ထဲအပုံလေးတစ်ပုံအစုလေးတစ်စုပ် or some salt in water ရေထဲမှာစားနေနေဒါမှမဟုတ်ရင်တကြားနေနေကိုထားလိုက်တယ်ထားလိုက်တယ်ဆိုတာထည့်လိုက်တာကိုပြောတာ please ထဲလိုက်တယ်အဲ့ဒီကမှာ in water it seem သူ့ကိုကြည့်ရတာတော့တဲ့အဲ့ဒီစားတွေကရေထဲပျော်သွားတယ်တကြားတွေကရေထဲပျော်သွား it seem to disappear ဆိုတကြားကရေထဲမှာပျော်သွားတကြားတုံးခဲရှိသေးလားမရှိဘူး disappear ဆိုပျက်သွားတာတဲ့ကြည့်လိုက်လို့ရှိရင်တကြားလည်းမရှိတော့စားလည်းမရှိတော့အဲ့တော့ထဲ့တော့ကတော့တကြားတစ်စုံထဲလိုက်တာပဲထဲ့တော့ကတော့စားတစ်စုံထဲလိုက်တာပဲဒါပေမဲ့မှုေလိုက်တဲ့အခါမှာတကြားရေထဲမှာစားတွေပျော်သွားတယ်တကြားတွေပျော်သွားတဲ့အခါမှာကြည့်လိုက်ရင်စားတွေတကြားတွေက disappear ပျောက်သွားပြီမရှိတော့ဘူးလို့တရားတယ်တဲ့အဲ့ဒါကဘာဖြစ်လို့လဲဆို this is called dissolving ဆိုတာပျော်ဝင်သွားတာ dissolving ပျော်ဝင်သွားတာပါတဲ့ you get a solution
you get a colorless solution เนี่ยအရာမရှိတဲ့အဲ့တော့ဒီချက်ပြန်ပြောမယ် solute ကပျော်ဝင်ပစ္စည်းဖြစ်တယ်အဲ့ solute ကိုရေထဲမှာပျော်မယ်ရေက solvent solvent ကဗမာလိုဘာလဲဖြော်ရေသွေးထုတ်ဖောက်ထုတ်ရရေရေချဖြော်ရေပြန်ပြောမယ်နော် solute ပျော်ဝင်ပစ္စည်းဖြော်ရေရေထဲမှာဖြော်ရေ universal solvent ကဘာလဲဆိုရင်သူများတွေကမေးတယ်တကဘာလုံးကသုံးနေတဲ့ဖြော်ရေကဘာလဲ universal solvent ကဘာလဲဆိုရင် water ပါရေပါ a substance that it dissolve အရာဝတ္ထုတစ်ခု dissolve ဆိုပျော်ဝင်သွားတာကို into is called as solvent ပျော်ဝင်သွားမဲ့အရေကို solvent လို့ခေါ်ပြီးတော့ solvent ဆိုဖြော်မဲ့အရေ solute ကို solvent ထဲမှာထည့်ဖြော်လိုက်ရင်ဘာရလဲ solution ရပါတယ်မှတ်ထားမယ်နော် solution ဆိုတာကပျော်ရေအဲ့ထဲမှာစားလဲပျော်နေတယ်တောက်မီတော့စားထည့်ရင်စားပျော်နေမယ်တကြားထည့်ရင်တကြားပျော်နေမယ်အဲ့ဒီရပြီအဲ့ဒါကိုပျော်သွားတာကိုပျော်ဝင်သွားတာကို dissolving လို့ခေါ်ပါတယ်တဲ့အဲ့တော့ तू ကပြောတယ် when you place a lump of sugar or some salt မင်းတို့တဲ့ in a water ရေခွက်တစ်ခွက်ထဲမှာစားနေနေဒါမှမဟုတ်လို့ရှိရင် or သို့မဟုတ် sugar a lump of sugar ဆို lump ဆိုအပုံခဲလက်ကလေးနဲ့တခဲတစုံနှိုက်လိုက်ပေါ့အဲ့ဒါကိုထည့်လိုက်တဲ့အခါမှာ it's disappear တဲ့အဲ့တော့ it seem to disappear တဲ့ထင်ကြည့်ရတာတော့ပျောက်သွားပြီလို့ထင်ရတာပဲတဲ့ဒါပေမဲ့အဲ့ဒါကို dissolving ပျော်ဝင်သွားတယ်လို့ခေါ်ပါတယ်တဲ့ you get a colorless solution နဲ့သားတို့သမီးတို့ကအရာမရှိတဲ့ solution ပျော်ရည် solution ဆိုပါးစောင်းနဲ့ပျော်တာနော်ပျော်သွားပြီပျော်ရည်ရပါပြီတဲ့ a substance that dissolve is called a solute တဲ့အဲ့ထဲမှာပျော်ဝင်သွားတဲ့အရာဝတ္ထုကို solute လို့ခေါ်ပြီးတော့ပျော်ဝင်ပစ္စည်းလို့ခေါ်ပြီးတော့ a substance အရာဝတ္ထု that dissolve into its core as solvent ပျော်မဲ့အရေကိုတော့ကိုကဖြော်ရေလို့ခေါ်ပါတယ်ဖြော်ရေဆိုတာ solvent မှာတဲ့အဲ့တော့ solute က solvent ထဲမှာဖြော်လိုက်ရင် solvent ထဲမှာဖြော်လိုက်ရင် dissolving ဖြစ်သွားရင်ဘာရလဲဘာပစ္စည်းရလဲ solution ဟုတ်ပါတယ်အဲ့တော့ရေးရမှာကရင်ဆုံး solute ဆိုတာရေးလိုက် plus solvent ညာလေးပြလိုက်ညာပေါ်မှာကဘာဖြစ်သွားတာလဲ dissolving ဖြစ်သွားတာ dissolving ဖြစ်သွားညာရဲ့ညာဘက်မှာဘာရမလဲ solution ဟုတ်ပါတယ် good job အဲ့ဒါလေးမှတ်ထားလိုက်ပါကဲနောက်တစ်ပိုက်ကဲနောက်အပိုက်လေးတစ်ပိုက်ကိုနောက်အပိုက်လေးတစ်ပိုက်ကို screen ပိတ်ထားတဲ့သူတွေ screen ပိတ်ထားတဲ့သူတွေเออสกรีนเป็ดท่าได้ดูดิเอาบีตุ้ยบีสกรีนเป็ดท่าได้ดูดิตะมี้ซอสานาเต้ง you hear me yes teacher ตะมี้เล่ตะไบแพ่งาตะมี้สกรีนเป็ดท่าดาบะล่ะแกแพ่ตะมี้เล่แพ่ you hear me yes teacher a solution is a mixture Sugar solution is a mixture of water and sugar. Although the sugar seems to be disappeared, it is still there. The sugar molecule has simply spread out among the water molecules. A solution, thank you. A solution is a mixture. အဲ့တော့တောက်သမီးတို့ရထားတဲ့ solution ပျော်ရည်ဟာတဲ့အယောနောတစ်ခုပါပဲတဲ့ mixture ဆိုတာအဲ့ထဲမှာစားဖြော်ထားရင်စားရှိမယ်စားနဲ့ရည်နဲ့ရှိမယ်တကြားဖြော်ထားရင်တကြားနဲ့ရည်နဲ့ရှိမယ် a sugar solution is a mixture of water and sugar ကဲပြောပြီ तू က sugar solution ဆိုတာဟာတဲ့ sugar နဲ့ရည်နဲ့ရောနေတာပါတဲ့ although the sugar seem to disappear ဒါပေမဲ့တဲ့မင်းတို့ကတော့တဲ့ sugar ကိုတွေ့ရမှာမဟုတ်ပါဘူးတဲ့ seem to disappear sugar ကိုတော့မြင်ရမှာမဟုတ်ပါဘူးတဲ့ it's still there ဒါပေမဲ့အဲ့ဒီမှာတရားကရှိနေသေးတယ်တဲ့ကဲစားကထည့်ဖြော်လိုက်တယ်စားမဖြော်ခင်တော့စားက solid state မှာရှိတယ်ထည့်ဖြော်လိုက်တော့စားက liquid state ဖြစ်သွားတယ်ဒီရေထဲမှာစားရှိလားမရှိလားမသိဘူးဆိုအဲ့ရေကိုတောက်ကြည့်မလားဘယ်လိုတောက်ကြည့်မလဲစားရေကို ဘယ်လိုတောက်ကြမလဲတောက်မဲ့လူလဲညိုးထောင်မတောက်မဲ့ဖွဲ့ပဲအဲ့တော့စားရည်ကိုတောက်လိုက်ရင်ငန်ကြွက်နေမှာပေါ့အဲ့တော့အဲ့ထဲမှာစားကရှိနေတယ်အဲ့တော့ it's still there အဲ့မှာရှိနေတော့မယ်တဲ့ the sugar molecule have simply spread out among the water molecule ပြောချင်တဲ့အဓိပ္ပာယ်ကရေထဲမှာ sugar molecule တွေကပြန့်နှံ့ပြီးတော့မှဒါဖြစ်နေတာပါတဲ့
အဲ့တော့ဒါကဘသူလဲဆိုတော့ Viber ကနော် Viber ကလည်း Viber ကနေမိရမရှိတဲ့အဖွဲ့ရလည်းပြောပါတယ်အဲ့တော့ဒီမှာပုံလေးတစ်ခုပေးထားပါတယ် Sugar လေးကိုတရားတုံးလေးကို Sugar ဟာ is a salute တဲ့ပြောဝင်ပစ္စည်းပါတဲ့တရားအခဲလေးပေါ့တရားအခဲလေးကိုရေဟာ solvent မှာ solvent ဆိုတာဖြော်ရည်ပါတဲ့ဒါ salute ပြောဝင်ပစ္စည်းပါဒါဖြော်ရည်ပါအဲ့နှစ်ခုရောလိုက်တဲ့အခါမှာ sugar နဲ့တရားရောလိုက်တဲ့အခါကိုဒါကို solution လို့ခေါ်ပါတယ် solution က sugar နဲ့ရေနဲ့ရောနေတဲ့ mixture ပါတဲ့ဒါနမူနာလေးပေးထားတာပါအောက်မှာကဒါကို particle theory တောက်မီတို့ကို particle theory သင်ထားပါတယ် sugar ထဲမှာ particle လေးတွေဘယ်လိုရှိနေလဲဒါရေထဲမှာလည်း particle ဘယ်လိုရှိနေလဲဆိုတော့ sugar crystal ဟာတဲ့ visible sugar crystal လေးကိုတောက်သမီးတို့မြင်လို့ရပါတယ်တဲ့အဲ့ဒီထဲမှာတဲ့ because the molecule are tightly packed together ဒီမှာ sugar crystal sugar solute ဖြစ်တဲ့အတွက်ကြောင့် solute ဒါ solid အဆိုင်ခဲဖြစ်တဲ့အတွက်ကြောင့် crystal လေးတွေကဒီမှာကဒီမှာအယောင်လေးတွေကဒါ different color လေးနဲ့ပေးထားတယ်တစ်ခုနဲ့တစ်ခု touching each other ဖြစ်ပြီးတော့တစ်ခုနဲ့တစ်ခု strong force of attraction အဲ့တော့ solid state မှာရှိနေတယ်ပြီးလို့ရှိရင်အဲ့ဒါရေ molecule တွေလည်းရောက်သွားကောဒါကအပြာရောင်ဘာပြောတာလဲမသိဆရာအေးအတော့မိအားမရှိတော့ဘူးတဲ့တကယ်ရတယ်โอเคမိအားမရှိတော့တဲ့အဖွဲအဲ့တော့ဒီမှာဆိုရင်ရေထဲမှာရေရဲ့ molecule ကအပြာရောင် molecule လေအဲ့တော့ sugar molecule တွေကရေ molecule ဂျားထဲမှာ spread ဖြစ်သွားတယ် the water molecule bam into the အဲ့တော့တာသမီးတို့ကိုတစ်ချက်ကတာသမီးတို့ပြောထားတယ် diffusion ဖြစ်တယ်ဆိုတာကအဲ့ထဲမှာရှိတဲ့ particle ချင်းချင်းတိုက်ပြီးလို့ရှိရင် diffusion ဖြစ်တာဒီထဲမှာရှိတဲ့ particle ချင်းချင်းတိုက်ပြီးတယ် diffusion ဖြစ်တာအဲ့တော့ pressure gas pressure ကြတော့အဲ့လိုမျိုးမဟုတ်ဘူး container ထဲမှာဒီထဲမှာရှိတဲ့ particle တွေဒီထဲမှာရှိတဲ့ဓာတ်ငွေ့ရဲ့ particle တွေက container ရဲ့ wall of the container တစ်ချက်ပြောထားပြီးပြီနော်ရမလား reply ပေးကြပါအောင်ငြိမ်းနေတာပဲကြားကြလားဟုတ်ရပါတယ်ရှင်ဟုတ်ရတဲ့ဘွဲ့နဲ့မရတဲ့ဘွဲ့ဘယ်လိုလုပ်ကြမလဲတော့အဲ့တော့ဒီထဲမှာသူတို့က diffusion ဖြစ်တယ်ဆိုတာကသူတို့ရေရဲ့ molecule နဲ့ sugar molecule အချင်းချင်း spread out တိုက်မိတာ bumping bumping into the group of the sugar molecule and then spread then အဲ့တော့ရေ molecule နဲ့ sugar molecule တွေတိုက်မိပြီးတော့ separate then ဆိုတာအဲ့တော့သူတို့ကိုဒါသူပဲပြက်နှံ့သွားတာ spray ဆိုပြက်နှံ့သွားတာအဲ့တော့ဒါသူတို့ကိုဒီမှာဒီကနေပြီးတော့ဒီဘက်ပုံရောက်သွားပြီ the water molecule separate all the sugar molecule အဲ့တော့ဒီရေ molecule ထဲမှာ sugar molecule တွေရောက်သွားပြီရောက်သွားတဲ့အခါမှာသူအဲ့ဒီရေ the sugar molecule ကအရင်ကို molecule တိုင်းမှာပဲ sugar molecule မဟုတ်ပါဘူးရေ molecule ပေါ့ဘယ် molecule မဆိုတိချဲတို့ကသူတို့ကိုမြင်ရဖို့ဆိုရင်အရင်ကို too small to be seen အဲ့တော့သူ့ကိုမမြင်ရနိုင်ဘူးမမြင်ရနိုင်ဘူးရောက်သွားတဲ့အခါမှာတိချဲတို့ကကြည့်လိုက်လို့ရှိရင်အဲ့ဒီ solution ကိုကြည့်လိုက်လို့ရှိရင် transparent ဆိုတာ transparent ရဲ့အဓိပ္ပာယ်ကဗမာ transparent အင်္ဂလိပ်လိုနောက်တစ်မျိုးဘယ်လိုခေါ်လဲဘယ်လိုသိလဲကြက်ပြောပါဦး transparent ဘယ်လိုသိလဲအကြည့်အောင်ပြတ်တယ်ဟဲ့ see through see through see through မှတ်ထားမယ် see through ဒီအောက်လေးမှာပါတယ်မာ can see through ဒီမှာတစ်ချက် highlight ပြထားတဲ့ဟာတွေ့လားတွေ့လားဒီဟာလေးတွေ့လားဟုတ်တယ်ပါအဲအဲ့တော့ဒီနားမှာပြန်ပြောမယ်အဲ့တော့ဒီဟာလေးကိုကြည့်လိုက်တယ်ဟုတ်တယ် transparent ဆိုတော့ clear အကြည့်လေးဖြစ်သွားတယ်ရေကြည့်ရေလိုပဲ like that မသိနော်ရေလိုပဲတောက်ကြည့်နော်မာကြားဆိုရင်ချိုးနေမယ်စားဆိုရင်ငန့်နေမယ်အဲ့တော့နောက်တစ်ပိုက်ကဲနောက်တစ်ပိုက်ကို blue ဖတ်မလဲကဲပိတ်ထားတဲ့အဖွဲပိတ်ထားတဲ့ screen ပိတ်ထားတဲ့အဖွဲဒါလေးပိုင်မင်းခန့် you hear me ပိုင်မင်းခန့် yeah ရှေ့ဒါရှိဒါလေးတစ်ပိုက်ဖတ် if ကနေပြီးတော့ if you yeah if you dissolve of colors some such as cobas So okay. for the solution found its color. Thank you ba. အဲ့တော့အကယ်၍များ if you dissolve a color salt အရောင်ရှိတဲ့စာ sodium chloride ကအဖြူရောင်အဲ့ဒါမျိုးမဟုတ်ဘဲနဲ့အရောင်ရှိတဲ့စာ such as copper sulfate copper sulfate ကဘာရောင်ရှိလဲအရောင်ရှိတယ်လို့တော့ပြောတယ်။ကဲဘာရောင်ရှိလဲဘယ်လိုသိလဲ reply အကုန်လုံးမေးတာနော်အကုန်လုံးမေးတာ
แกโบโลลงจำเลยแกก็มาสาไปบายางชีเลยอเปียกูจอแมไก่่มาอเปียยางชีเลยอเปียยางชีเลยก็มาสาไปกู If you deserve a color soft such a copper surface, the solution form is color. I know. ဒီမှာအပြာရောင်ရှိတဲ့စားကိုထည့်ဖြော်ရင်အပြာရောင် solution ရပါမယ်တဲ့ဒါပေမဲ့အဲ့အပြာရောင် solution က transparent ဆိုတာ transparent ဆိုတာအကြည်လေးဖြစ်နေပါမယ်တဲ့နောက်မနေဘူးတဲ့အဲ့တော့ဒီထဲမှာပုံလေးနှစ်ပုံပြထားပါတယ် copper surface form a solution copper surface ကရေထဲမှာပျော်သွားရင် copper surface solution ရရင်တော့မှသူက transparent ဖြစ်နေပါတယ်တဲ့ transparent ဆိုတာ see through အဲ့တော့ solution all solution solution တိုင်းဟာတဲ့အဲ့တော့ဒါတယောက်ကိုဖတ်ခိုင်းမယ်အဲ့တော့ milk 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 တောက်သမီးတို့တောက်ဘူးတဲ့ no က not a solution solution မဟုတ်ဘူးတဲ့ you can tell this because it is a opaque o p a q u e opaque o p a q u e opaque ဆိုတာက not see through နော်အဲ့တော့တရားကို opaque လို့အတန်ထွက်တဲ့အဲ့ဒါဆိုရင်ဒီမှာဆိုရင် noano တဲ့ဟာ noano ကကြည်မနေဘူး transparent မဟုတ်ဘူးအဲ့တော့နောက်တစ်ခုကဲနောက်တစ်ပိုက်ကို all solution ကနေပြီးတော့ဒီပိုက်ကိုကဲ screen ပိတ်ထားတဲ့အဖွဲညီအောင်ဆိုဒါညီအောင်ဆို you hear me ဟာလိုင်းမကောင်းလို့လိုင်းမကောင်းမဖတ်ဘူးပေါ့လိုင်းမကောင်းမဖတ်ဘူးနောက်တစ်ယောက်သွားမယ် okay ဟုတ်ပါရေပိတ်ထားတဲ့အဖွဲပိတ်ထားတဲ့အဖွဲသမီးလေးနှစ်ယောက်ငွေကျဲတင်းနဲ့အင်ဂျီဗျူ you hear me ဟုတ်ကဲ့ဆယ်ကဲဘယ်လိုဖတ်မလဲ volunteer တယောက်ဖတ်မယ်ဝင်ဖတ်လိုက်မယ်ဆယ်ဟာ thank you ပါ all solutions are transparent this means you can see through them a liquid like milk is not a solution because it is not transparent thank you ပါအဲ့တော့ all solution solution တိုင်းမှာတဲ့ဒီချက်တို့စောစောပြောယူရပြီး solution ရဲ့ solvent ရဲ့ပေါက်လိုက်ရင် dissolve ဖြစ်သွားရင် solution ရတယ်အဲ့ဒီ solution တိုင်းဟာ transparent ဖြစ်ပါတယ်တဲ့အဲ့ဒီ transparent ဆိုတာ this means အဲ့ဒါဘာဆိုလိုတာလဲဆို you can see through ညာလေးကို highlight ထားမယ် transparent ဒီဘာဖြစ်လဲ see through ဆိုတာဖောက်ပြီးမြင်နိုင်ပါတယ်အဲ့တော့ see through then a liquid like a milk no no ကတော့တဲ့ not a solution no no ကတော့ solution မဟုတ်ပါဘူးတဲ့ဘာဖြစ်လို့လဲဆိုရင် because it is not a transparent သူကထောက်ပြီးတော့မမြင်ရဘူးသူက opaque ဆိုတာအလင်းပိတ်နေတယ် opaque ဟိုဘက်ဒီဘက်ကိုဖောက်ပြီးတော့မမြင်ရဘူး opaque opaque လို့အတန်ထွက်တယ် opaque လို့မထွက်ပါဘူးအဲ့ ठी ကိုရသွားပြီအဲ့တော့ milk ကကြတော့ solution မဟုတ်ဘူးဆိုတာကိုပြောလို့ရပါတယ်တဲ့အဲ့တော့ 8.5 ကဲ 8.5 ကိုရောက်သွားပြီ 8.5 ကကြတော့ activity activity ဆိုတာတအားလို့သမီးတို့သိတယ် predicate ခန်းထဲမှာလောက်ရတာ dissolving ပျော်ဝင်လားမပျော်ဝင်လားဆိုတာကို predicate လောက်ကြမယ်တဲ့အော်ဒီချက်ဖတ်ပြမယ် please a watch glass watch glass ဆိုတာဖန်နဲ့လောက်ထားတယ်စောစောက lab apparatus တွေမှာသုံးပါတယ်ဖန်နဲ့လောက်ထားတယ်အပြာလေးဖန်များလေး watch WADC watch ဆိုတော့လူမျိုးစောင့်ကြည့် watch glass or piece of paper watch တော့မိတို့မှာ watch glass ကဖန်များလေးရှိရင်လည်းမရှိရှိရင်လည်းရှိမရှိရင်လည်း a piece of paper စက္ကူလေးတစ်စားတည်းမှာအဲ့ဒါကိုစက္ကူတစ်စားဖြစ်ဖြစ် watch glass ကိုဖြစ်ဖြစ်စောစောကပြောထားတယ် top and balance စောစောကချိန်ဝင်ပေါ်မှာတင်ထားလိုက်ပါတဲ့ချိန်ဝင်ပေါ်မှာတင်ထားပြီးတော့ fine is must သူ့ရဲ့အလေးချိန် must ဆိုတာသူ့ရဲ့အလေးချိန်ကိုတိုင်းကြည့်လိုက်အဲ့တော့တော့စက္ကူရဲ့အလေးချိန်က1 gram ဖြစ်ရင်ဖြစ်မယ်ဟိုဟော glass ဟိုဟာ watch glass ရဲ့အလေးချိန်က1 gram ဖြစ်ရင်လည်းဖြစ်မယ်အဲ့ဒါအရင်ဆုံးသူ့ရဲ့ mask ကိုတိုင်းလိုက်တိုင်းပြီးလို့ရှိရင်အဲ့ဒီဟာကိုမှတ်ထားလိုက်မှတ်ထားဒါမှမဟုတ်ရင်သူ့ကိုနှုတ်ပေါ့နှုတ်ဖို့တဲလောက်တယ်ဆိုတာသူ့ကိုဒါ cancel လုပ်လိုက် be at most of အဲ့ထဲမှာ teacher တို့ကတောက်သမီးတို့ကိုပေးထားတဲ့စာတစ်မျိုးပေါ့သူကဘာစားပေးမယ်မသိဘူးတောက်သမီးတို့သင်ထားတယ်စားတွေကအမျိုးစုံရှိတယ်စားလို့ပြောလိုက်တာ ਨੇ ဆိုဒီယမ်ကလိုရိုက်ကိုပဲသွားပြောလို့မရအောင်ဆိုဒီယမ်ကလိုရိုက်ရှိတယ်အမိုနီယံနိုက်ထရိတ်ရှိတယ်ဆေဘာကလိုရိုက်ရှိတယ်ကော်ပါဆာဖိတ်ရှိတယ်အများကြီးပဲအဲ့ဒါတွေအများကြီးကိုတဲ့မှာအဲ့တော့ this is a salute ပဲအဲ့တော့စားတဲ့ကိုဟိုဟာကိုစားထည့်လိုက်မယ်အဲ့ထဲမှာ
စားကို weight ချိန်လိုက်စား1 gram ချိန်မလား2 gram ချိန်မလား3 gram ချိန်မလားအဲ့လိုမျိုးလုပ်ပြီးတော့မှတောက်မီတို့ကဒါလေးကိုလုတ်အောင်အဲ့တော့ပြီးလို့ရှိရင် this is a salute အဲ့ဒါကအဲ့ပစ္စည်းကိုပျော်ဝင်ပစ္စည်းလို့ခေါ်ပြီးတော့ find the mass of the salt စားရဲ့အလေးချိန်ကိုရှာလိုက်ပါ record the mass အဲ့ဒီ mass က1 gram လား2 gram လားရှာလိုက်ပါ remove the salt အဲ့စားကိုဖယ်လိုက်မယ်ဖယ်ပြီးတော့ now the place of beaker or water on the top and balance top and balance ပေါ်မှာနောက်ထပ် beaker လေးတစ်ခုတင်တယ် beaker ဆိုအဝကျဲတဲ့ container လေးကိုတင်တယ် and find the mass of the water and beaker ရေရော beaker block လေးလဲဆိုရှာလိုက်ပြီးရင်အဲ့ထဲမှာအဲ့လိုရှာလိုက်တဲ့အခါမှာရေကတော့ solvent ဖြစ်ပါတယ် solvent ဆိုဖြော်မဲ့အရေဖြော်ရေဖောက်ထုတ်တဲ့ဖြော်ရေအဲ့တော့ record the mass အဲ့အလေးချိန်ကိုချိန်ကြည့်လိုက်မယ်အလေးချိန်ကိုကြည့်ပြီးတော့ at the salt and water find the mass စားနဲ့ရေရဲ့အလေးချိန်အဲ့တော့ teacher ကရေက30ရှိတယ်စားက5ထည့်လိုက်တယ်ဆိုရင် total ဘယ်လောက်ရမလဲကဲပြောကြပါအဲ့ဒါ conservation of mass ကိုပြောတာပါစားကရေက30ရှိရယ်စားက5ခဏထည့်လိုက်တယ်ဆိုရင်15အဲ့တော့ mass of တော့ what was the mass of the soap you ဆိုအဲ့ဒါကဘယ်လောက်ထည့်လဲဆိုတော့ကိုယ့်အကိုပြောရမှာဘီကာရဲ့အလေးချိန်ကဘီကာနဲ့ရေကဘယ်လောက်ရှိလဲပြီးတော့ဘီကာရဲ့အလေးချိန်ထဲမှာပေါင်းလိုက်တယ် mass solution ဖြစ်သွားပြီ solution ဖြစ်သွားပြီဆိုရင်စားရောဘီကာရောအလေးချိန်ပေါင်းရမယ်ပြီးလို့ရှိရင်အဲ့မှာစားပျော်ရေကဘယ်လောက် weight ဘယ်လောက်ရှိလဲဆိုတာပြောမယ်အဲ့တော့ဒီအောက်မှာရေးထားတာ mass of solute solute ပျော်ဝင်ပစ္စည်းရဲ့အလေးချိန်နဲ့ mass of solvent solvent ရဲ့အလေးချိန်ပေါင်းလိုက်ရင် mass of solution ကိုရပါတယ်အဲ့ဒါက teacher တို့က 5 gram နဲ့ 10 gram ပေါင်းရင် 15 က 15 ပဲရမယ် 15 က 16 မဖြစ်သွားသလို 14 လည်းမဖြစ်သွားပါဘူး 15 ပေါင်းထားတဲ့ဟာက30ဘိုးဘွားတကိုးနဲ့တိုးမသွားပါဘူး။ဘာဖြစ်လို့လဲအဲ့ဒါပေးတာ no mass have been lost ဘယ်တော့မှလည်းကိုဖြော်လိုက်တဲ့အတိုင်းပဲရှိမှာမယ် loss ဖြစ်သွားတယ်ပျောက်ဆုံးသွားတယ်ပိုလာတယ်ဆိုတာလည်းမရှိပါဘူးတဲ့အဲ့ဒါကိုဘာလို့ခေါ်လဲ this is called the conservation of mass လို့ခေါ်ပါတယ်တဲ့ conservation conservation ဆိုတာထိန်းသိမ်းစောင့်ရှောက်ထားတာသူ့ရဲ့ဒူးတယ်သူ့ရဲ့ oh sorry သူ့ရဲ့အလေးချိန်က conservation of mass တောက်သမီးတို့ကို law of conservation of mass ကိုပြောမှာ law of conservation of mass ဆိုတာကသူကဒီ30ထဲမှာဒီ5ထည့်ပြောရင်ဒီ5ကလုံးဝမပြောက်သွားဘူး30နဲ့5နဲ့ပေါင်းရင်15ဖြစ်သွားမယ်အဲ့တော့5ထည့်ပြောလိုက်တဲ့ဟာမှာ2ဆ30လည်းမဖြစ်သွားဘူး5ထည့်လိုက်ရတဲ့အဲ4ပဲကျန်နေဆိုတာလည်းမရှိဘူးဆိုတာကို conservation of mass အနေနဲ့တောက်သမီးတို့သိရပါမယ်အဲ့တော့ဒီနေ့ကတော့ဒီလောက်ထိပဲသင်ထားလိုက်မယ်နောက်တစ်ပတ်ကျရင်ဒါတွေကိုပြန်ပြီးတော့လေ့လာထားပါအဲ့တော့ဒီချက်ဘက်ကတော့ဒါကိုဒီနေ့ဒါပဲတောက်သမီးတို့ဘက်ကဘာပြောကြရှိလဲမရှိပါဘူးညံ့ညံ့ပြီးညံ့ညံ့အေးဟုတ်တယ်မလားမပြောချင်း screen နေပိတ်အဖွဲအဲ့တော့ law of conservation of mass ကိုသိရမယ်အဲ့တော့အခုသင်တဲ့ solution ဆိုတာက solution ဆိုတာပါးစောင်းနဲ့လားဖောက်ထုတ်နဲ့လားပါးစောင်းဆောက်ပေါက်နဲ့ပျော်ရည်ပါပျော်ရည် solvent ဆိုတာကဖောက်ထုတ်နဲ့ဖြော်မဲ့အရည်ဖြော်မဲ့အရည် solute ကိုပျော်ဝင်ပစ္စည်းကို solvent ထဲမှာထည့်ဖြော်လိုက်တယ် solution ရမယ်အဲ့ဒီလိုထည့်ဖြော်လိုက်ရင်ပျော်ဝင်သွားတော့အင်္ဂလိပ်လိုဘယ်လိုခေါ်လဲဒီနဲ့စားတယ် dissolve dissolve dissolving မှတ်ပါတယ် dissolve ဖြစ်သွားတယ် dissolving ဖြစ်သွားတယ်အဲ့ဒါလေးကိုမှတ်ရမယ်စားတို့တကြားတို့ကဘာလဲ salute salute မှတ်ပါတယ် good job အဲ့တော့ solvent က universal solvent ကဘာလဲ water water မှတ်ပါတယ် water universal solvent အဲ့တော့ solution ရသွားပြီဆိုရင် solution ရဲ့ properties ကဘာဖြစ်နေရလဲ properties ဂုဏ်သတ္တိကဘာဖြစ်နေလဲ solution ကဘာဖြစ်နေလဲTransparent. Yes, good job. Clear ဖြစ်နေတယ် transparent ဖြစ်နေတယ် see through ဖြစ်နေတယ် see through ဆိုတာဖောက်ပြီးတော့မြင်ရပါတယ်အဲ့တော့ milk က solution လားဟုတ်လားမဟုတ်ဘူးလား solution မဟုတ်ဘူးဟုတ်ပါမဟုတ်ဘူးသူဘာဖြစ်နေလဲ opaque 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 လို့အတန်ထွက်တယ် opaque opaque မဟုတ်ဘူးเนาะ opaque ဆိုတာရေနံတင်ဖို့တော့နိုင်ငံမြောက် opaque မဟုတ်ဘူး opaque ဆိုတာကအလင်းပိတ်ပိတ်တယ်ဆိုတာမှတ်ထားအလင်းပိတ်နေတယ်သူကအလင်းပြန့်လာအလင်း
မပြတ်နိုင်ဘူးအဲ့ဒီနားလဲထားပြီဆိုရင်ဒီချေတော့ဒီနေ့သင်ငန်းစာကပြီးပါပြီအဲ့တော့စားဆိုလို့ပြောလိုက်တာနဲ့ sodium chloride တခုတည်းကိုသွားပြီးတော့ကြည့်လို့မရပါဘူး copper sulfate ammonium nitrate silver nitrate silver chloride calcium chloride ဒါအများကြီးပဲเนาะစားတွေကိုမှတ်ထားရမယ် that's all for today see you next time bye bye, bye.